blood covenant seven manifestation no seven manifestation of blood covenant atwe brain yin athe ma shi de manifestation na mei lakkhana khona myo phit par de di khona myo a long atu dwa le la me lowa kaung chi shi de di ni nya na taung ni yin ne na mei lakkhana mya swa atatta de ma khan sa a me amen hallelujah hallelujah ယုံကြည် သူ တယောက် က ဒီ အခြေခံ ကို ကောင်း ကောင်း နား လည် ဖို့ လဲ လိုတယ် ယုံကြည် သူ တယောက် က ဒီ ကောင်း ကြီး ကို လည်း သဘော ပေါက် ဖို့ လိုး နေ တယ် တိယော 1 ခုနှစ် မှာ တိယော 1 ခေါ် မှာ ဘာ ပြော လဲ ဆို လို့ ရှိရင် ဘုရား သခင် ဤ သား တော် ယေရှု ခရစ် တော် ဤ အသွေး သည် တဲ့ တ လောက လုံး အပြစ် ကို ဆေး ကြော တော် မူ တယ် ယေရှု ရဲ့ အသွေး သည် တ လောက လုံး အပြစ် ကို ဆေး ကြော ပလိုက် တယ် ဒိုင်းကနာ မ ရှိ ဘူး လူ မျိုး မ ရွေး ဘူး ဘာသာလဲမရွေးဘူးတလောကလုံးရဲ့အပြစ်ဘာလို့ယေရှုရဲ့အသွေးရတလောကလုံးအပြစ်ကိုဆေးဖို့လိုတာလဲဘာသာတရားတွေအားလုံးကကောင်းတာမသွန်သင်ပေးဘူးလားသင်ပါတယ်ဘာသာတွေအားလုံးဂိုင်းကနာတွေအားလုံးလူမျိုးတွေအားလုံးဟာမိဘတွေမိမိရဲ့ ကျွန်တော်တို့သွေးထဲမှာပါလာကျွန်တော်တို့ရဲ့ဂျင်းစ်ထဲမှာပါလာတဲ့အပြစ်ကိုဖျက်လို့ရတာတခုပဲရှိတယ်။ဘာသာရေးကကျွန်တော်တို့ကိုအနာဂတ်ကိုကောင်းဖို့အတွက်ကောင်းတဲ့တရားတွေနဲ့ကျွန်တော်တို့ကိုဆုံးပါတယ်။ဒါပေမဲ့ကျွန်တော်တို့ဂျင်းစ်ထဲမှာဟိုကကျွန်တော်တို့ကအပြစ်ကပါလာပြီးသား။အာဒံကနေစလုပ်တဲ့အပြစ်ကကျွန်တော်သွေးထဲမှာပါလာတာ။မွေးကလေးကမဟုတ်တာစိတ်ဝင်စားတယ်။အဲ့သွေးထဲမ
atwee kho kaung ayan kaung ne trainer trainer ri ne tin yin naw ma chanaw lo twee da ko pyaung pit nai le me chanaw lo twee le ma pa la le apit ko ma see nai ne atwat chanaw lo a di poun san di style di dai me pyan phit la le bo bi ri dai pyan phit la le bo bi ri khan sa de yoga pyan khan sa de bo bi ri joun ne a mingala pyan joun ya de pattern ji pyan phit ba bu lo le so twee le ma pa la cha atwee ho be pyin lo ya me twee ho lo pyin lo ma ya de twa ai di twee ga ba ne lou pho lu ni le so yesu ye atwee ne sei jaw bu lo de a jaw phaya thakin ta do yesu ye atwee di taloka lon a pyit ko sei plai de di ne nok ka ba do na thong ne mai swe ha yesu ma ya u so yin ba bu lo yesu lo le da twa lo le ta ba me yesu atwee ga a pyit be sei da mho be ne ကျွန်တော်ဒီနေ့သင်မဲ့ခုနှစ်ချက်ကိုလေယေရှုအသွေးဟာလှုပ်ဆောင်ပေးတယ် seven manifestation ခုနှစ်ချက်လုပ်ပေးတယ်အဲဒီခုနှစ်ချက်ထဲမှာပရမအချက်ကတော့ဘာလဲဆိုလို့ရှိရင် protection လို့ခေါ်တဲ့လုံခြုံခြင်း၊ကွယ်ကာခြင်းလုံခြုံခြင်းရယ်ကွယ်ကာခြင်းရယ်ယေရှုအသွေးရအပြစ်ပဲစေးတာမဟုတ်ဘူးယေရှုအသွေးရကျွန်တော်တို့အပြစ်ကိုပဲစေးတာမဟုတ်ယေရှုအသွေးရဘာလုပ်ပေးလဲဆိုတော့ကျွန်တော်တို့ကိုကွယ်ကာပေးတယ်ကျွန်တော်တို့လုံခြုံခြင်းပေးတယ်ကျွန်တော်တို့ကို security လုပ်ထားပြီယေရှုအသွေးရထောင်ရရခန်းကြီးစနစ်မှာကျွန်တော်ကျမ်းပိုက်တိုင်းတော့เนาะကျွန်တော်မဖောက်ဒါပေမဲ့ဒီကျမ်းပိုက်တော့ကြည့်ရအောင်ထောင်ရရစနစ်အခန်းငယ်စနစ်မှာအကြောင်းမူကယနေ့ညတွင်အေဂရုပြည်ကိုငါသည်ထုတ်ချင်းခတ်သွား၍အေဂရုပြည်၌ရှိသောသူတို့၏တာဥများနှင့်တိရစ္ဆာန်တို့၏တာဥများအပေါင်းတို့ကိုခြံခတ်၍အေဂရုပြည်ဖျားတို့တရားစီရင်မိငါသည်ခြောက်ရဖျားဖြစ်၏တိုးငယ်၏အသွေးသည်တင်းတို့နေရအိမ်၌တင်းတို့၏လက္ခဏာတတ်သည့်ဖြစ်၍ထိုအသွေးကိုငါမြင်သောတင်းတို့ကိုငါလွန်သွားမည်ထိုသို့အေဂရုပြည်ကိုငါသည်ခြံခတ်သောအခါဖျက်ဆီးခြင်းဘေးဥပ္ပတ္တိတင်းတို့ကိုမသိမ့်ရောက်ရဖျက်ဆီးခြင်းဘေးဥပ္ပတ္တိတင်းတို့ကိုမသိမ့်ရောက်ရလို့ပြောတဲ့အခါမှာဘာလို့ငါမြင်တဲ့အခါလဲဆိုတော့ယေရှုရဲ့အသွေးဖြစ်တဲ့ပတ္တခါတိုးတငယ်ရဲ့အသွေးဆိုတာယေရှုအသွေးကိုပြောတာအဲ့ဒီယေရှုရဲ့အသွေးကိုငါမြင်တဲ့အခါမှာသင်တို့ကလွန်သွားမယ်ဖြည့်ဆည်းခြင်းဘယ်ဥပ္ပကမရောက်လာတော့တင့်တတာမှာယေရှုအသွေးရှိရတဲ့အတိုင်းဖြည့်ဆည်းခြင်းဘယ်ဥပ္ပကကိုကြောက်တယ်ဆိုရင်ယေရှုအသွေးရဲ့ revelation ပြားတွေကို
ကျွန်တော်အထဲမှာ remark အနေနဲ့မရောက်လာသေးလို့စာထဲမှာပဲရှိသေးတယ်ယေရှုအသွေးရယေရှုတည်းတဲ့အပေါ်မှာမကွယ်ကားရသေးဘူးယေရှုတည်းအပြစ်ကိုပဲဆေးရသေးတယ်မတင့်တတာကိုမကွယ်ကားရသေးဘူးအဲယေရှုအသွေးရဲ့ပထမ step ဒီအပြစ်ဆေးကြောပြီးနောက်ပိုင်းမှာယေရှုအသွေးဒီကျွန်တော်တို့ကိုကွယ်ကားပေးတယ်ကျွန်တော်တို့ကိုစောင့်ရှောက်ပေးတယ်ကျွန်တော်တို့ကိုလုံခြုံခြင်းပေးတယ်ဒါကြောင့်တင်ယောဂါကိုကြောက်စရာမလိုဒီကိုရိုနာဗိုင်းရပ်စ်ကိုကြောက်စရာမလိုကမ္ဘာမှာပေါ်လာတဲ့များ flu တွေ virus တွေသင်ကြောက်စရာမလိုအဲဆိုဒီအမင်္ဂလာတွေကသင်ကိုတတ်လို့မရဘူးယေရှုအသွေးကကျွန်တော်တို့အတွက်လုံလောက်တယ်ယေရှုအသွေးကကျွန်တော်တို့ကိုကွဲကပေးတယ်ဒီအသွေးကိုမြင်တဲ့အခါမှာဖြက်စီးခြင်းဘေးဥပါဒ်ကကျော်သွားမယ်ဖြက်စီးခြင်းဘေးဥပါဒ်ကလွန်သွားမယ်မထီဘူးတဲ့အသွေးကိုမြင်တော့ရှောင်သွားမယ်ယေရှုအသွေးကိုမြင်နောက်တစ်နေရာလေးမှာကြီးစေခြင်း ਨੇ ယောရှုမတ်စာအခန်းကြီး1ယောရှုမတ်စာအခန်းကြီး1အခန်းငယ်27 sorry 28ကနေဖတ်လိုက်မယ်28ကနေဖတ်မယ်ဤပြည်တို့ငါတို့ရောက်လာသောအခါယခုလျှော့ချသောပြတင်းပေါက်၌ဤကျိုးနီကိုခြိထား၍တင်မီပါတင်မောင်များနှင့်ပေါ့ပေါ်များတို့ကိုအိမ်လိုက်ခေါ်ထားရမည်။ထိုအခါအသင်အိမ်တဲကလမ်းသို့ထွက်သွားသောသူမိသည်ကတေလင်တေပြစ်ကိုကိုယ်တိုင်ခံစေ။ငါတို့သည်အပြစ်လွတ်စေ။သင်အိမ်၌ရှိသောသူမိသည်ကိုအသေးသက်လင်တေပြစ်ကိုငါတို့သည်ခံစေ။ငါတို့အမှုကိုလည်းတင်သည်ဖော်ပြလင်။သင်ယခုချိန်ဆိုသောအချိန်နှင့်ငါတို့သည်လွတ်စေဟုဆိုလင်မိမကသင်တို့စကားရှိသည့်အတိုင်းဖြစ်ပါစေတော့ဟုဝန်ခံလျက်လွှတ်လိုက်၍သူတို့သည်သွားကြ၏မိမသည်လည်းကျိုးနီကိုပရင်းပေါက်၌ခြိထားလေ၏ကျိုးနီအောင်ကျိုးနီဆိုတာယေရှုအသွေးကိုပုံဆောင်တယ်ယေရှုရဲ့အသွေးကိုဒီအမျိုးသမီးကသူ့အိမ်မှာခြိထားမယ်ဆိုရင်လေယေရီကောမြို့ကြီးကိုလာဖျက်ဆီးတဲ့အခါမှာယေရီကောမြို့ကြီးကိုလာတိုက်ခိုက်တဲ့အခါမှာဒီကျိုးနီခြိထားတဲ့အိမ်ထဲမှာရှိတဲ့သူတွေကိုငါတို့မတတ်ဘူးတဲ့ဒါမဲ့အိမ်ထဲမှာမနေပဲအပြင်ထွက်သွားရင်တော့ငါတို့တက်မယ်ကျိုးအနီရောင်ခြိထားတဲ့အိမ်အဲ့ဒီအိမ်အထဲမှာရှိငါတို့မတက်ဘူးအပြင်ထွက်ရင်တော့ငါတို့တာဝန်မျိုးဒါဆိုအထဲကလူကိုတက်မယ်ငါတို့ကချိန်တော်မူခြင်းကိုခံမယ်ဒါပေမဲ့အပြင်ထွက်လို့ငါတို့တက်မယ်တော့ငါတို့ဒီချိန်ချင်းနဲ့ငါတို့နဲ့မဆိုင်ဘာလို့ထားလဲဆိုတော့ယေရှုရဲ့အသွေးဟာဒီမိသားစုကိုလုံခြုံစေတယ်ယေရှုရဲ့အသွေးဟာဒီမိသားစုကိုစောင့်ရှောက်ပေးတယ်အသွေးတော်ရဲ့ပထမ step လုံးကြုံချင်းယောဂာကနေလုံးကြုံစေတယ်။ဒါကြောင့်အစ္စရေးတွေအသွေးကိုအိမ်မှာတကယ်လုံးနဲ့တကယ်တိုင်းမှာတုတ်ထားပြီးတဲ့အချိန်ပါ။အဲဂုလူကသူတို့ထွက်လာကြတယ်။ထွက်လာတဲ့အခါမှာဘုရားသခင်ကဘာပြောလဲဆိုတော့ထွက်မြောက်ဝါ15အငယ်26ပါ။ဘာပြောလဲဆိုတော့အဲဂုတုလူတို့၌စွဲစီသောယောဂာတစ်စုံတစ်ခုကိုမြတ်သင်တို့နိုင်ငံမစွဲစီတဲ့။အဲဂုတုလူတွေကိုစွဲစီတဲ့ယောဂာ။ယောဂာမရှိရမို့ရှိရဲ့ဒါပေမဲ့အဲ့ဒီယောဂာကအသွေးပရိညင်ထဲမှာရှိတဲ့သူတွေအတွက်လုံးဝမဟုတ်အသွေးပရိညင်ထဲမှာရှိတဲ့သူတွေတို့ကဘာလဲအဲ့ဒီယောဂါသင်တို့ကမစွဲစီတဲ့ငါဒီတဲ့သင်တို့ဤအနာယောဂါကိုငြင်းစေသောထာဝရဘုရားဖြစ်၏ယေဟောဝါရာဖလို့ခေါ်တယ်အဲ့ဒါယေဟောဝါရာဖအနာယောဂါငြင်းသောဘုရား healer I am healer ငါငြင်းစေသောဘုရားစပြီးမိတ်ဆက်တာငါဒီအနာယောဂါငြင်းစေသောဘုရားဖြစ်တယ်ဘာလို့မစွဲစီဘူးလဲဤจิตတွေကိုစွဲစီတဲ့ယောဂဤလောကမှာလူတွေစွဲစီတဲ့ယောဂတစ်စုံတစ်ခုကိုမြသင်တို့နိုင်မစွဲစီ hallelujah ဘယ်ကဘာလို့ပြီးလဲယောဂကိုလည်းစောင့်ရှောက်ပြီးတယ်ကြွယ်ကပြီးတယ်ယောဂရဲ့ကုသမှုကနေလည်းကြွယ်ကပြီးတယ်တဘာဝဘေးအန္တရာယ်တွေရဲ့တိုက်ခိုက်မှုကနေလည်းကြွယ်ကပြီးတယ်ဖြည့်ဆည်းခြင်းဘေးဥပကနေလည်းကြွယ်ကပြီးတယ်အဲ့ဒါပါလေယေရှုရဲ့အသွေးပဲအာမင်နံပါတ်1အသွေးတော်ကဘာလုပ်ပြီးလဲဆိုတော့အနာယောဂါငြိမ်းပြီးတယ်အသွေးရဟေရှာယ53အငယ်5မှာယေရှုအသွေးဘာလုပ်ပြီးလဲဆိုရင်အနာယောဂါငြိမ်းပြီးတယ်ဟေရှာယ53အငယ်5မှာထိုသူသည်ငါတို့လွန်ကျူးခြင်းအဖြစ်များကြောင့်နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရလေသည်ငါတို့ညီတဲ့ချင်းချမ်းသာကိုချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်သို့ရောက်၍သူခံရသောဒဏ်ချက်အဖြစ်ငါတို့သည်အနာပြောက်လျက်ရှိ
danjat ma ba phit le atwi ton le yesu khan ga de danjat ga atwi be a ri yesu khan ga de danjat ga ni ton ga de atwi ga nga ro ana o pyaw si de cha atwi ya ba lo pe ni le chaw ro ye ana o le pyaw si de yesu atwi ro a yoga be ma ku sat da mho bu yoga shi yin le a ri yoga o pyan ngin si de ba a phit le atwi pa lin yin a phit black covenant atwi ne pya a lut tha pa dai yin ko cha yesu atwi ya a pyet lut chin that pu de yesu atwi ya a pyet sei jaw chin that pu de yesu atwi ya chan lo ko ana le pyaw si de yoga a myo sa shi da ka ba ma major disease ka 39 ku shi de a ri auk ka ni chan da a long sin la de lo a chu do pinya shin sia won ni ya pyo ja ဒါတော့ကျွန်တော်အပိုင်းတော့မဟုတ်ယေရှုလဝါးကားတိုင်းမှာရိုက်နဲ့တုံးပါလေယေရှုလဝါးကားတိုင်းမတက်ခင်မှာယေရှုရဲ့ကြောကိုရိုက်တဲ့အချိန်မှာလေယောမစစ်သားတွေကတခါရိုက်ရင်ဒံပေးရင်အချက်40မှာ39ချက်ရိုက်တယ်40ဆိုမခံနိုင်တဲ့အတွက်39ချက်ကြောင်းပေါ်လူလည်းအဲ့ဒါကိုခံဘူးတယ်အချက်40မှာတစ်ချက်ရုပ်39ချက်ကြောင်းယေရှုကလည်းသူ့ခန္ဓာကိုယ်မှာ39ချက်ဒဏ်ချက်တော်ခံခဲ့အဲ့ဒီခံခဲ့တော့ဒဏ်ချက်အားဖြင့်အနာပြောက်ပြီတဲ့ဒါကြောင့်ဘာလို့39လဲဆိုတော့ဘာယောဂါမဆိုပျောက်တယ်လို့ပြောချင်တာအနာယောဂါအမျိုးမျိုးငိမ့်တယ်ကမ္ဘာမပေါ်လာသေးတဲ့ယောဂါတွေလည်းငိမ့်မှာအရင်တော့ရှိခဲ့တဲ့ယောဂါတွေလည်းငိမ့်မယ်လူတွေဒီနေ့မှာအများဆုံးဖြစ်တဲ့လူတွေအသေးတာအများဆုံးဖြစ်တဲ့ကင်ဆာယောဂါကိုလည်းဒီဒဏ်ချက်တော်အားဖြင့်ငိမ့်နိုင်တယ်စာအုပ်ထဲမှာရှိတာမသိဘူးလားသိတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ယုံကြည်ဒီ జన ဲမှာအဲ့ဒါ revelation ဖြစ်လာဖို့လို့ကျွန်တော်တို့ရဲ့နှလုံးသားမှာအဲ့ကျွန်တော်တို့ရဲ့ဗျာဒိဖြစ်လာဖို့လို့ကျွန်တော်တို့ရဲ့ယုံကြည်ရာဖြစ်လာဖို့လို့ကျွန်တော်တို့ရဲ့နှလုံးသားမှာထိုတရားစကားကိုတွေ့ရတော်သူတို့ဒီတဲ့အသက်ရှင်ခြင်းနဲ့တကယ်လုံးကျမ်းမာခြင်းကိုတွေ့ရပြီတဲ့အာမင်ကျွန်တော်လွန်ခဲ့တဲ့ကေဒီညင်းရကာစားတော့ကျွန်တော်ကယုံကြည်ခြင်းပြင်းထန်တယ်ခုနှစ်တိတိစေးတစ်လုံးမှမတော့စေးတစ်ပိုင်းလည်းမတော့ယုံလည်းမယုံစေးတော့ရမယ်ဆိုတာလည်းမခံဘူးနောက်ပိုင်းကျတော့နည်းနည်းရှင်းချက်လာလို့လားမသိဘာမှဖြစ်ပါဘူးဆိုနောက်ပိုင်းအဲ့ဒါဖြားလာကေတင်ချင်းရချင်းချင်းခုနှစ်နှစ်မှာစေးတလုံးမမတော့ပါအဲ့ဒီစေးမတော့ခင်တော့နှစ်တိုင်းမှာစေးထိုးရကျမကြီးချူကြတယ်ကေတင်ချင်းရပြီလူကတည့်မှာရှေးကူးမြစ်တာဆိုတာတည့်တဲ့အတိုင်းဖျားနဲ့ပတ်သက်ရင်ပြောင်းပြောင်းလဲခြင်းမှာယူလာနော်ယူတုတ်ပြီးတော့ဘာဖြစ်လဲဆိုတော့ကိုကကိုဟာစေးတွေလည်းမယုံဘူးဒဏ်ချက်အားဖြင့်ပြောက်တယ်ဘာစေးမှငါတောက်စီရမလို့အဲ့ဒီတော့ကနေကောင်းချက်ကကန်းကုန်တယ်ဘာလုံးလုံးကျမ်းမအေးဆေးပဲမယ်ကောင်းနေတာနောက်ပိုင်းတော့နည်းနည်းရှင်းချက်လာတော့နည်းနည်းရှင်းချက်ပြီးတော့အော်ဒါလေးတောက်တာဘာဖြစ်မှာလဲဈေးဝါဘာမှဖြစ်ပါတော့လူပဲကွာဖျားတက်ပါလေလူပဲကွာခေါင်းမူးတက်တာပေါ့လူပဲကွာနည်းနည်းဟိုအာယုံကြောလေးတွေမူးတက်တာပေါ့အာယုံကြောတွေကြိုက်ခဲကတ်တာပေါ့နေမကောင်းအောင်ဖြစ်တက်တာလူပဲအော်ဒါရာဒီဥဒအပြောင်းနဲ့ဖြစ်တဲ့ကဖျားတက်တာပေါ့တပြေးပြေးနဲ့ကျွန်တော်တို့ယုံကြည်ခြင်းကယောဂါကိုတပြေးပြေးရှုံလာယုံရင်းယုံရင်းနဲ့အချိန်တက်လာအချိန်တက်ရင်လည်းဈေးရလည်းတောက်ရတာမမင်းနဲ့ခဏခဏပြန်တောက်ရအရင်တော့ကျွန်တော်က healing လုပ်တော့လုံးဝကိုယ်ကအဲ့လိုမျိုးမတော့ချင်။ရင်တော့လက်လည်းမခံဘူး။ကျွန်တော်ကအရင်အဲ့လိုမျိုးဟောတော့လေနောက်လူတွေက light လုပ်တော့စိတ်မတော့ဘူးပို့ဖြားလာတာမြင်တော့ကျွန်တော်ကနည်းနည်းအချိန်ပြန်လျှော့ရင်းနဲ့ကိုယ်ပါကူးဆက်ကုန်တာတို့လို့နော်။အဲ့လည်းဘာဖြစ်လဲဆိုတော့ငါအဲ့လိုမျိုးအရင်တိုက်တွန်းတာမကောင်းဘူး။ဒါပေမဲ့ကျွန်တော်ဒီနေ့မှာကိုယ့်ရဲ့ယုံကြည်ခြင်းနဲ့ဆိုင်တယ်။စေဝါတွေကမမောင်းစေဝါတွေကဖျားချင်ဖန်ဆင်းထားတဲ့ကဘာပေါ်မှာဘုရားသခင်ဖန်ဆင်းထားတဲ့အရာတွေပဲဘုရားသခင်ဖန်ဆင်းတဲ့များဟာကောင်းတယ်လို့ပြောပြီးသားကျမ်းစာအာမင်မစိဝါတွေကကိုယ်နဲ့တဲ့တာမတဲ့တာနဲ့ပဲဆိုင်တယ်ဆရာဝန်တွေလည်းကောင်းတယ်ဘုရားရှင်ဖန်ဆင်းထားပြီးတဲ့တော့တချို့လည်းရှိတယ်လေစေးတောက်လိုက်လို့5မိနစ်ပြောင်းမဲ့ကိစ္စဆရာဝန်နဲ့စေးကမ်းပြလိုက်လို့5မိနစ်နဲ့ပြောင်းမဲ့ကိစ္စကိုနှစ်နဲ့ချီဒီတိုင်းထားရလိုက်တာတချို့တွေပြီးကြမှာကျွန်တော်ရှိပြန်စုတောင်းတာခင်ဟာကျွန်တော်ကအဲ့ဒါစောစောလေးရကိုယ်လိုက်ဉာဏ်နဲ့ဒါမဲ့ကျွန်တော်ဒီနေ့မှာဘာလဲပြောပြချင်လဲဆိုတော့ယုံကြည်ခြင်းကျမ်းစာကတော့ယုံကြည်ပြီးနဲ့အညီတင်လိုက်ဖြစ်စေအန္တရာယ်ကိုတော့ကျွန်တော်တို့ဘာယုံရမလဲဆိုတော့ယုံကြည်ခြင်းကို practice လုပ်ရမယ်ဒါမဲ့အဲ့လိုပြောလို့ဖြားနေတာကြီးကိုအဖြားပဲခံမယ်ဆိုပြီးလုပ်တာမျိုးတော့ပညာမဲ့တာတော့ကျွန်တော်သဘောမတူဘူးပညာမဲ့တာကိုသဘောမတူဘူးအာမင်ဒါမဲ့ဘာလို့လုပ်ရမလဲဆိုတော့ယုံကြည်ခြင်းကို practice လုပ်ရမယ်အဲ့ဒါဘာလဲဆိုတော့ငါအနာကက်မှာငါလည်းခေါင်းမမူရဘူးငါအနာကက်မှာငါမဖြားရဘူးငါအနာကမှာငါကျမ်းမာကြီးချူကြတဲ့သူမဖြစ်ရဘူးယုံကြည်ခြင်းကိုလေ့ကျင့်ရမယ်။ဘာလို့ဆိုယုံကြည်သည်နဲ့အညီဖြစ်စေ။ဟောဆိုယေရှုရဲ့အသွေးတော်နဲ့ဒဏ်ချက်တော်ကတော့ဘာယောဂါမဆိုပေးပြောက်တယ်။ခေါင်းမူတာလည်းပေးပြောက်တယ်။အတိတ်တွေကဘာလို့ဆိုခေါင်းမမူခြင်းနဲ့ရတယ်။အာယုံကြောတွေမကြိုက်ခဲခြင်းနဲ့ရတယ်။
damage pinya me soa pete bi lo vedana khan sa da lo ma kaw amen amen aw da lo ma kaw da ba me yong ji chin ko the ma yong na o practice lo amen nyo sia yi kan ne e he kin ga atat 16 nit ga ni 16 nit ta ma lu ma ma phit de ai ya bo ma hle twa de lan tha shao lo ma ya yong ji di ne ni phit se lo byo de tu jaw nya de amen be de tu khana ko ri byan hlut twa de lan tha shao la de At that second and the daga nebido, at that shisejo a tea, gong the jaino, mabu. Also to buy yonaris raw, yoga hang not on hope to yonalite. Ami. Balomle, yonji jim bright is raw. Yoga hang not on hope. Lude pinnipita shide yoga and not on hope. Hazo na, kaumakayau, kaumamu yau, na, jama chujara, mapiau, yonji jim or leeching yam. Amen. But now what's your leeching yam? Hallelujah. The choice of Dinin Noka or Nata we know by ma. The lead hammy hung on a piano, Pablo, a tweed emo, Nalonga emo, D. Noka to Yau. The Toti Azaga, Tuyado to Rudi, Attachin Jene, the Golong Jamachin, Tuyan, the Golong Golong Gown and Gown even in a kite as a whole. John Balum, Yonji Jim, Jamayam, Winkame, Sudam, Chanolet, ye. ကြောင်းလေးခါစားမှာအရင်ယုံကြည်တချို့ကတော့ Yejida Yomulunida. How up Jay Leto of Dubamatin Sharale? Yon may Dubamatin Shara. Payada Kia, not a hope you're those go, do young the lady, no gobadoa. Tangento up and not get me swab, do young lay. Yoga Mashia, hallelujah, young woman tomorrow. They won't be Yoga Mulu Abu. Gong in Piamura Yoga Mulu Abu. Okay, he can. တွေ့ွားလိုက်ခါမှာပြန်ခွဲစိတ်ပြီးစစ်တဲ့ခါမှာဘာယောဂာမှမတွေ့ဘူးလေဆရာကြီးကမနက်စာစားရင်းနဲ့ထိုင်ပြီးဒီတိုင်းတွေ့ွားတာအာယောဂာမှာရှာလို့မတွေ့ဘူးတဲ့ဘာယောဂာမှာရှာမတွေ့သူ့ဘာလို့လိုက်လဲဆိုတော့ မောရှိမောရှိကဝိပုယချံနဲ့တရားဟောရချံကိုရေးတဲ့သူကဘာဦးချံဖောင်မြောက်ရချံဝိပုယချံတောလရချံတရားဟောရချံကဘာဦးချံမှာရှိခဲ့တယ်တို့အေးဝါတို့ရှေတာတို့မတုရှလာတို့အတက်ကဘယ်လောက်ရှိတယ်လဲ900ကျော်ရှိတယ် ကိုရတော့ပတိအတ900ကျော်တိအသက်ရှယ်ကိုရကျော်တိကျွန်တော်တို့ကျမ်းမာခြင်းနဲ့ပတ်သက်ရင်ဘာလေ့ကျင့်ရမလဲဆိုတော့အဲဒီကဘာဦးကျင့်တဲ့သူကဘယ်သူလဲဆိုမောရှိမောရှိကဘာဦးကျင့်ကိုရေးတဲ့အခါမှာကဘာဦးကျင့်ထွက်ပြောက်ကျင့်ဦးပြောက်ကျင့်တောလျာကျင့်ကိုရေးတဲ့အခါမှာတရားဟောရကျင့်ခါနံပြီကိုဝင်ရင်နဲ့ခါနံပြီကိုရောက်ရင် ဘုရားသခင်တတ်မှတ်တဲ့ခါနံပြီကိုဝင်ရင်မဟုတ်ဘုရားသခင်မစားခိုင်းတဲ့အစားအစာတွေဘုရားသခင်စားခိုင်းတဲ့အစားအစာတွေဆိုတော့ရှိတယ်ကျမ်းစာထဲမှာဘာလို့ວ່າလဲဆိုတော့သူကဘုရားဒီအစားအစာတွေကိုသူတတ်မှတ်တဲ့အခါမှာဒီနေ့ရက်မှာကျမ်းစာကပြောတဲ့မစားနဲ့ဆိုတဲ့အစားအစာတွေဟာတကယ်တော့ဘုရားသခင်ကပြည့်ညက်အရမ်းဆန်လို့မဟုတ်ဘူးကျမ်းမာကြီးနဲ့မကြိုက်တာ ဖျားဘာပြောလဲဆိုခါနန်ပြည်ကိုဝင်ရင်းနဲ့ကောင်းကင်ကာလကဲ့သို့သင်တို့အသက်တာရှိမယ်တဲ့။ဒါကြောင့်အစ္စရေးတွေကကမ္ဘာဦးကျမ်းမှာရှိခဲ့တဲ့အာရန်တို့ဧဝရတို့အသားလည်းမစားဘူး။အသားကနောဣလက်ထက်မှစားစား။ရေလွှမ်းမှုချင်းပြီးမှဖျားအသားစားခွင့်ပေးတာ။ကျွန်တော်အသားစားလို့မရဘူး။တို့တို့ဘာလဲဆိုချီအစားအတော့မှာတော့မှအစားတော့ကကျမ်းမာရင်နဲ့ပတ်သက်မှုရှိတယ်။အစားတော့ကကျမ်းမာရင်နဲ့ဆက်နွယ်တယ
Yongji Jimmy Lurabu, Kubaga, Piat King, no Kabato attend the rule. Sa not Haro Chenoru, Kuna Piotru, Lijin Yam. Yongji Jenna Sabido, Piyam, Lijin Yam, it was. Piat King Ali do a cannon view moving in it to a no Kabato Pida come up. Papa Ledi, no Kabato Rema. Sayame Sasan, Masame, Piam, menu down by. ကျွန်တော်အဲ့ဟောရဘုရားသခင်ကသူ့လူတွေကိုမန်ယူလက်ထုတ်ပေးတယ်နော်ဘာစားမယ်ဘာမစားဘူးမန်ယူလက်ပါတယ်ကျွန်တော်တို့အဲ့မန်ယူမလိုက်နိုင်ဘူးဖြစ်ဒါပေမဲ့အဲ့ဒီမန်ယူတိုင်းသွားရင်လေယောဂငိမ့်ဖို့တောင်ဆိုတောင်းကြလို့ကျမ်းပါယောဂပြောက်ဖို့ဆိုတောင်းကြလို့ကျမ်းပါတယ်ကျွန်တော်တို့က၅ဒီတင်လို့ရင်အနာယောဂငိမ့်စီတော့ဘုရားရဲ့တစ်ချက်ပဲကြည့်တယ်မန်ယူကြတော့မဖတ်တူရဲ့မန်ယူ
ada di ni je mah siapa yang dia pilih masa ni sah ni so ayat sah sah dekat ni no ayat sah sah orang pihak dekat ni ha cobi cobi ah cina orang pihak dekat ni ha cina orang ni na yoga ni betul betul thank you site cina orang ni jema ye ni betul betul lor dekat uke you site dek pihak sempit dek amin cina orang yang jira kau ni nanya mana rumah kau ni teman ni mah jema ye wujud si laut amin dah jauh lu tua No, dah jumpa di Johan kan di ngah lema. Jemaah ye itu kau ni teman senar ni. Jemaah ye itu kau ni teman senar. Jangan ada cian piat ni apa kau piat so di ni jemaah ni. Nengah mah ni, wujud ni pada ni panai wujud sura kau ni teman si ni. Apa kian? Air kau ni teman ni min ladu elu lu ame piat piat. Ame. Airing nau payah macam no bahasa bah. To air aku tu bawa pin nau payah bahasa tua lor lese lor. Wujud ni pada ni yang di cian ni. Piada kian sabi lor. Wiji ni sign ni, siwai ni sign ni, financial ni sign ni. Muka pada lor, dah show jono horror. Bawa tu bawa bila kamera. The finance minister, panai wenji yo jono nale bila kamera. Tamasih dia tu kau ni masih. Hari wenji ye manifestation ni pihde. Jadi prophecy muka pada lor. Abai jono piada kian betah. Piada kian jono bawa dah ngato ngato we. จีเอโต้เลยไอโต้อยู่วิพุ่มไหมจ๊ะไอโต้อ่ะนู้กับมาดอกพี่เลยไอโต้อ่ะพิจารณาดอกพี่เลยตู้พูดยาเลยที่พิจารณาดอกเลยฮะจนเราเก่งเก่งนั่งเงี้ยเป็นอะไรเก่งจีเลยถ้าพูดตัวเมย์ต่อเฉลี่ยพี่อามีอย่างวิจีเนี่ยพัฒนาบริจูดีมีอะไรเปลี่ยนอะไรเปลี่ยนอะไรไอ้นู้กับมาดอกเก่งเก่งนั่งเงี้ยโต้เลยพี่เก่งเก่งจะมาเป็นอะไรอยู่จีเนี่ยจนเราเก่งจนเราเนี่ยสิเนี่ยเราทายไม่ถูกอย่างเดียวพี่จนเราพิจารณาเนี่ยพูดพี่
ကျွန်တော်တို့ဟာကျွန်တော်တို့ဟာ
I'm not going to live by what I see. I'm not going to live by what I feel. But ကျွန်တော်ကခံစားချက်နဲ့လည်းမတွားဘူးအမြင်နဲ့လည်းမတွားဘူးယုံကြည်ခြင်းနဲ့တွားယုံကြည်ခြင်းပါလေနှုတ်ကပတ်ကဗန်ဆက်အပြပြောက်ပြီးလို့ပြောတယ်ငါတကောလုံးကြားမှာငါတကောလုံးကြားမှာအဲ့ဒါကိုပဲဆက်ပြီးဆွဲရနေမယ်အဲ့ဒါကိုဆက်ပြီးယုံကြည်ထားအာမင်စီးချိုတွေတွေးတိုးတွေခန္ဓာကိုယ်မှာရှိတယ်လို့လက်မခံနဲ့ဘာမှမရှိဘူးလို့ယုံတော့နောက်ဆိုသူကလေအချက်ပြတာအားနေလာလေဆိုတော့သင်မယုံတော့လို့အတွက် အကြောင်းကျွန်တော်တို့နှုတ်ကပတ်တော်ကိုပဲကျွန်တော်ဆက်ယုံကျမ်းပါလေဟာလေလုယာတစ်ပေခန်းကြီးနှစ်ငွေ24တစ်ပေခန်းကြီးနှစ်ငွေ24မှာငါတို့ဒီအပြစ်နဲ့ဆိုင်သောအရာ၌အသေးဖြစ်၍ဖြောင်းမတ်ခြင်းအရာ၌အသက်ရှင်နေပြီအကြောင်းငါတို့အပြစ်များကိုကိုတော်တိုင်တည်တိုင်မှာခံတော်မူပြီးဒဏ်ချက်တော်များအပြစ်သင်တို့ဒီအနာပြောက်လျက်ရှိကြ၏ဟေရှာယဘဲဒီပြားလေးကိုမြင်ခဲ့တာမဟုတ်ဘူးပေတရုနဲ့ဒီ
any danger တွေကိုအတကုံဆွဲနေတဲ့အချိန်မှာပေတရုကငါယေရှုမသိဘူးပြောတာဒါပေမဲ့ယေရှု danger တော့သူသဘောပေါက်တယ်အဲ့ဒီ danger ကြောင့်ငါတို့အနာပြောက်တယ်အဲ့ဒီ danger ကြောင့်ငါတို့အနာငြိမ်းတယ် hallelujah အဲ့တော့ယေရှုရဲ့အသွေးဒီအနာရောဂါငြိမ်းခြင်းဖြစ်စေတယ်ကြောင့်ယေဣသရေလလူမျိုးတွေ Israel ကနေပြီးတော့ထွက်လာတဲ့ sorry Egypt ကနေထွက်လာတဲ့ထွက်လာတဲ့အချိန်မှာဘာနဲ့ထွက်လဲအသွေးပဒိန်ငင်နဲ့ထွက်တယ်ပတ်သက်ခါတိုးရဲ့အသွေးအားဖြင့်သူတို့ထွက်ခွင့်ရတယ်အဲ့ထွက်လာတဲ့အချိန်မှာဗာပြောလဲဖမ်းမြောက်ရ15အငွေ26မှာငါသည်တင်တို့၏အနာရောဂါကိုငြိမ်းစေတော်ဖျားအဲဂုတုလူတို့၌ဆွဲစေတော်ယောဂါတစ်စုံတစ်ခုမြတ်တင်တို့၌မဆွဲစေအရိပ္ပယယောဂါမဆွဲရယောဂါမဖြစ်နူနာမဖြစ်ရအချိန်တွေမရှိရဘာယောဂါမှမရှိရဟာလေလုယာဘယ်နှယောက်ယုံနေအခုတည်းကအနာရောဂါငြိမ်းခြင်းကိုဘယ်နှယောက်ယုံကြည်နေလဲဘယ်နှယောက်လက်ခံလဲအနာရောဂါငြိမ်းခြင်းကိုအခုအာမင်အာမင်ပြောကြအောင်ငါချမ်းပါပြီဟာလေလုယာအချမ်းပါပြီအာမင်Amen, amen, amen. Hallelujah. You are healed. You are healed. Amen. Number 3 ချက်ဘာဖြစ်သေးလဲ?ယေရှုအသွေးရဘာဖြစ်ပြီးသေးလဲ?ယေရှုအသွေးရ ချိန်ချင်းအမင်္ဂလာကနေလွတ်စေ ယောဂါပဲကျမ်းမာခြင်းပြီးတာမဟုတ်ဘူး။ချိန်ချင်းအမင်္ဂလာ။ချိန်ချင်းအမင်္ဂလာဘာလို့ရှိကျင်းစာဆိုတာကိုကနေစတာလည်းရှိတယ်အတိတ်ကနေစတာလည်းရှိတယ်ကျင်းစာဆိုတာအဖိုးစခဲ့တာရှိမယ်အဖွားစခဲ့တာရှိမယ်ဒါမှမဟုတ်လေမရေတွက်နိုင်အာဒံကစတယ်ကျင်းစာအာဒံအပြစ်လုပ်တာကနေစပြီးကျင်းစာရောက်ပါတယ်ကဘာမှာ cause ဆိုတာကမြေကြီးပေါ်ရောက်လာဒါကြောင့်မြေကြီးကနေဘာရောက်လာစီမယ်အဆူးတွေအပင်တွေကအဆူးတွေပေါက်စီမယ်တဲ့မြေကြီးကမြေကြီးမှာ cast ရောက်တာအဆူးတွေအဲ့ဒီအဆူးကလေတင့်အောင်မဆူးပါဘူးဆိုတော့ယေရှုကသူ့ဦးခေါင်းမှာအဲ့အဆူးကိုစောင်းပြီးသွားပြီအဲ့ဒီအဆူးကိုယေရှုကသူ့ခေါင်းမှာတင်ပြီးအသွေးသွင်းပလိုက်ပြီကြောင့်အဲ့ cast ကတင့်အတော်မဟုတ်တော့ဘူးဆိုတော့ယေရှုကခေါင်းမှာအဲ့ cast ကိုတင်လိုက်ပြီအဲ့ဒီအဆူးကိုမြေကြီးမှာမထားတော့ယေရှုကခေါင်းပေါ်တင်ပြီးတော့သူ့ခေါင်းကနေအသွေးတွေဖောက်ပြီးသွင်းပလိုက်အဲ့ဒီတုံးခဲ့တဲ့အသွေးကြောင့် cast ကကျွန်တော်တို့လွတ်ရမယ်အမင်္ဂလာကနေလွတ်ရမယ် cast ဆိုတာကကြောက်ဖို့ကောင်းတယ်လူရဲ့အုံနောက်နဲ့နားလည်ဖို့ခက်တယ်ဒါ spiritual ဝိညာဉ်ရေးရအရာတချို့ကလေးလေးတွေမွေးလာတာနဲ့ချူကြတယ်မွေးလာတာနဲ့ကျန်းမာရေးမကောင်းဘူးတချို့ကလေးတွေမွေးကလေးကနှလုံးမှာအပေါက်ဖြစ်တယ်တချို့ကလေးတွေအသက်ကြီးပြီးလမ်းမလျှောက်နိုင်ဘူးတချို့တွေယောဂါဘာကြောင့်ဖြစ်လို့ဖြစ်မှန်းတို့စဉ်းစားလို့မရအဲ့ဒါ cast ကနေလာအချို့တွေစဉ်းစားလို့မရဘူးစဉ်းရဲတယ်ပတ်စံမလောက်တာအများနဲ့မလောက်ဘူးငွေကြီးနဲ့ပတ်သက်တဲ့ကြက်တဲမှုတွေမှနေရတယ်စဉ်းစားလို့မရဘူးအဲ့ဒါ cast ဖြစ်တယ်တကားတလေနိုင်ငံရေးအခြေအနေကြောင့်ကမ္ဘာစီးပွားရေးအခြေအနေကြောင့်တကားတလေအကြက်တဲဖြစ်တာ cast မဟုတ်ဘူးဒါပေမဲ့အမြဲဖြစ်နေတာကတော့ cast ပဲ။အဒီ cast ကတော့နောက်မျိုးဆက်ကိုလည်းဆက်ပြီးတော့သွားမှာ။နောက်လာမယ့် generation တွေအားလုံးလည်းသွားမှာ cast က။သူ့မှာ pattern ရှိတယ်။
ခဆိုတာကအပြစ်ဆိုတာလေခါစ်ပဲအာဗြဟံမှာရှိတဲ့လိန်တဲ့ခါစ်ကအာဗြဟံဒါဣဇက်မှာလည်းပါဣဇက်ရဲ့ဒါယာကုပ်မှာလည်းပါယာကုပ်ဆိုပို့ဆိုးပေါ့ပို့ဆိုးပေါ့အဖေဘာလိန်သွားလားဣဇက်ကလိန်တဲ့တော့သူ့ဒါသူ့ပြန်လိန်သွားယာကုပ်ကယာကုပ်ကလိန်တဲ့တော့ယာကုပ်ကလိန်တဲ့တော့ယာကုပ်သား၁၀ယောက်ကသူ့ပြန်လိန်သွားသူကလည်းအဖေကိုလိန်တော့ဟိုကလည်းသူ့သားတယ်သူ့ပြန်လိန်တယ်သူကစတိုင်ရတူတယ်နော်အဲ့တော့လိန်နာကနေစအဲ့တော့အာဗြဟံလည်းလိန်ဣဇက်လည်းလိန်ယာကုပ်ကလည်းလိန်သူကလိန်တဲ့အချက်ဇက်တိုက်သွားတာနောက်ဆုံးယာကုပ်ရဲ့သားတွေကလည်းလိန်ယာကုပ်သားဆို၁၀ယောက်စလုံးလိန်လာနော်၁၀ယောက်စလုံးကပြက်လိန်တယ်ယာကုပ်ကိုရှင်းအောင်ခါစ်ကဇက်တိုက်လိုက်လာအပြစ်ဆိုတာလေခါစ်ပဲယောဂါဆိုတာလေခါစ်ပဲကျင့်စာပေါ့ကျင့်ချင်းအမင်္ဂလာပြီးငွေကြေးချက်တဲချင်းဆိုတာလေစင်ရဲချင်းဆိုတာလေကျင့်စာပဲခါစ်ပဲမဲအဲ့ဒီခါစ်တွေကလည်းဘယ်ကနေဘာအပြစ်လွတ်နိုင်လဲဆိုတော့အသွေးအပြစ်လွတ်နိုင်ယေရှုအသွေးအပြစ်အကျွန်တော်အားလုံးကျမ်းပိုက်ဖတ်စီခြင်းနဲ့ဂလာတိအခန်းကြီး3အငယ်13ဂလာတိအခန်းကြီး3အငယ်13ထို့ကြောင့်ဖျားသခင်အရှိတော်၌ပြည့်ညက်တရားအဖြစ်အဘယ်သူများဖြောင်းမတ်ရာသို့မရောက်နိုင်ဟုထင်ရှားလျက်ရှိတိုင်ဆွဲထားခြင်းကိုခံရသောသူတိုင်းကျင့်ခြင်းကိုခံရသောသူဖြစ်သည်ဟုကျမ်းစာလာတည်နှင့်အညီခရစ်တော်သည်ငါတို့အတွက်ကြောင့်ကျင့်ခြင်းကိုခံရသောသူဖြစ်၍ခရစ်တော်သည်ငါတို့အတွက်ကြောင့်ကျင့်ခြင်းကိုခံရသောသူဖြစ်၍ငါတို့သည်ပြည့်ညက်တရား၏ကျင့်ခြင်းမှရွေးနှုတ်တော်မူပြီးငါတို့အကြောင်းမူကားအာဗြဟံခံရသောကောင်းကြီးမင်္ဂလာသည်ယေရှုအဖြစ်တပါးမျိုးသားတို့၌တက်ရောက်သည်ဖြစ်၍အရုပ်ဒီဂရိတော်၌ရှင်တော်ဝိညာဉ်တော်ကိုယုံကြည်ခြင်းအဖြစ်ခံရမည်အကြောင်းတည်းယေရှုကအဲ့ဒီကျင့်စာကိုသူ့အပေါ်တင်လိုက်တယ်သူလဝါကလိုက်မှာအသွေးသွန်လိုက်တယ်ကျွန်တော်တို့ကဘာဖြစ်ပြီလဲအဲ့ဒီကျင့်စာကနေပြီးတော့ရွေးနှုတ်ခြင်းခံရပြီ deliverance ရသွားပြီလွတ်သွားပြီအော်ယေရှုလဝါကလိုက်မှာအသွေးမသွန်ခင်မှာအဲ့အသွေးသွန်ခြင်းပုံစံကဓမ္မဟောင်းမှာဗမာတွေ့ရလဲပတ္တခါတိုးတငယ်ဖြစ်တဲ့ Israel Egypt ကမထွက်ခင်နောက်ဆုံးနေ့နောက်ဆုံးရမှာဘာလို့ ਆ လဲအဲ့ဒီတိုးတငယ်ရဲ့အသွေးကိုအိမ်မှာတုတ်ထားတယ်အဲ့ဒီအသွေးကဘာဖြစ်သွားစီလဲဣသရေလတွေကိုဖာရောဘုရင်ရဲ့ manipulate လုပ်တဲ့အောက်ကနေလွတ်စေတယ်တင့်ကောကမှာစာရန်မာနက်ကဘေကန်နာတွေမှာ manipulate လုပ်ထားတယ်ဘေကန်နာတွေပါတယ်ဣသရေလတွေကအလုံနဲ့ပတ်သက်ပြီးတော့စင်စင်ရဲ့ရဲ့အလုပ်လုပ်ရတယ်အဲကြောင့်မောရှိကိုဘုရားလာတွေ့တော့ရှင်းပြတယ်ငါလူတွေအားတဲ့အဲကုတုလူတွေရဲ့လက်အောက်မှာတဲ့မိုးကြွေးပြီးအလုပ်လုပ်ရတဲ့အတန်ကြီးငါကြားရတယ်တဲ့သူတို့ကစင်းရဲပြီးတော့အနှိမ့်ဆက်ခံရတယ်တဲ့ငါလူတွေနဲ့ပတ်သက်ပြီးငါကြားရတယ်မင်းငါလူတွေအဲ့ဒီစင်းရဲတဲ့ဘဝကလွတ်ဖို့အဲ့ဒီဖာရောရဲ့နှိမ့်ဆက်တဲ့ကျင်စာကလွတ်ဖို့ထာဝရဘုရားကိုကိုးကွယ်ချင်တာလဲတွားမကိုးကွယ်ရဘူးအဲ့ဒီအမင်္ဂလာရဲ့အောက်ကလွတ်မြောက်ဖို့အတွက်ဘာလို့လဲတိုးတငယ်ရဲ့အသွေးလိုအပ်တယ်အဲ့ဒီအသွေးကတော့ယေရှုအသွေးတော်ဖြစ်တယ်အဲ့တော့ယေရှုအသွေးကကျွန်တော်တို့ဘေးကလည်းလွတ်စေလေဟာရောဘီရဲ့နှိမ့်ဆက်မှုအောက်ကလွတ်စေတယ်။တတိယချက်တင်သဘောပေါက်အောင်မှာပါလဲဆိုတော့ငါ cast ကနေလွတ်ပြီ။ငါဆင်းရဲခြင်းကလွတ်ပြီ။ငါကြိမ်ခြင်းအမင်္ဂလာလွတ်ပြီ။ငါအနာရောဂါအောက်ကလွတ်ပြီ။ငါအမင်္ဂလာတွေအားလုံးအောက်ကနေလွတ်ပြီ။အမင်္ဂလာတွေငါတော့မဟုတ်ပါ။ယေရှုအသွေးကအဲ့အမင်္ဂလာတွေအားလုံးကိုဖျက်တော့ပေးတယ်။ယေရှုအသွေးဟာ။အဲ့တော့တစ်ခါတစ်ခါမှကျွန်တော်တို့ကလေခရစ်တော်အထင်း၌ဗဒိညင်တရားအသက်ဆိုတာယေရှုရဲ့အသွေးပဲ black covenant လို့ခေါ်တယ်ခရစ်တော်ရဲ့အသွေးရဲ့ဗဒိညင်တရားအသက်ထဲမှာကိုဘသူလဲကိုသဘောမပေါက်ရင်အများအားလေဘဝရဲ့အခက်ခဲအကျက်တဲတွေတို့အတနာခံဆူတောင်းတဲ့ဘဝကနေဘယ်တော့မှလွတ်မှာမဟုတ်ဖရာသခင်ကတင်းတို့ငါအကျုံလို့မခေါ်ဘူးတဲ့တင်းတို့ငါအဆွေလို့ခေါ်မယ်တဲ့တင်းတို့ငါမိတ်ဆွေလို့ခေါ်မယ်တင်းတို့ငါကျုံမဟုတ်ဘူးတဲ့ခရစ်တော်အထင်းမှာကိုဘသူလဲကိုမသိတဲ့အခါမှာဖရာသခင်ရှိမှလေးကြုံတယောက်ကဲ့သို့သွားတောင်းနေရတယ်ငွေအစင်ပြေဖို့ပတ်စံအစင်ပြေဖို့ဘဝမှာမျက်နှာငင်ရဖရာသခင်အရှိမှတော့မျက်နှာပွင့်လန်းပြီးမလာရဲခရစ်တော်အထင်းမှာကိုဘသူလဲကိုသဘောပေါက်မှာဒါကြောင့်ကျွန်တော်ဒီနေ့မှာအသွေးပရိညင်ကိုပြောပြတယ်ချိန်စားနေလွတ်နောက်တစ်ခါလဝါကတိုင်မှာယေရှုလဲအသွေးသွန်းစရာမလိုသလိုကျွန်တော်လဲတက်လို့မရဘူးလဝါကတိုင်အဲ့ဒီကျင်စာလွတ်စေမှာယေရှုအသွေးပဲလုံလောက်တယ်အဲ့အသွေးဟာနံပါတ်၄အချက်ကိုသွားနံပါတ်၄ချက်ရတော့အသွေးပြင်ရှင်နေမှာဘာဖြစ်စောကောင်းကင်တမန်ဆေလွတ်ပေးတယ်အာမင်
Kaungin Tamango, Yeshu atwe ton jingo, Yongji lakane, atwe pedangin, Aku, Yalda, Nico Maria, Kaungin Tamani, Mazajin, Kanzaya. Kaungin Tamani, Mazajin. He yet it and Yasalima. He yet it and Yasali. He yet Oarasa, can't eat it, can't get Salima. Kaungin Tamando. Gongin to Mam Yaruga, get in Namujin Jesugo, a way Canada or Drugo, you Susi Jenga. Say Lutamu, say again, now in him, Chichadi, Mahodo. Gongin to Manumuga. So Gongin to Mansura, get in Jesugo, we come at Tawra at Taku, Yare, Gongin Nanga, Toyam and Ludigo, a say cannon now in your ear. Diluia Palakana, a twee bringing out my shit. So, a twee bringing out. ก็ตวยบริญญ์เอาไปเต็มยောက်ไหลนอกจากก้องจีตะคูอ่ะก้องนี่จะมันป่าล่ะเต็มป่ะอิสราเอลนี่ก็เอกุดุวะนี่ถั่วแต่เฉยมาอตวยปะเด็งญ์เนี่ยตรุถั่วล่ะตวยบริญญ์เนี่ยจนตะเนี่ยมาจี้สิจินเนี่ยถั่วหยอกยาเจียงตวยหยอกเนาะถั่วหยอกยาเจียง ထွမြောက်ရခြင်းအခန်းကြီး၄အငယ်၂၄ထွမြောက်ရအခန်းကြီး၄အငယ်၂၄ခရီးသွားစဉ်တွင်စကန်းစည်ရက်၌ထာဝရဘုရားသည်မောရှေကိုတွေ့၍ကွပ်မျက်ခြင်းကရှာကြံတော်မူ၏ဘုရားရှင်ဘာလို့ကိုရှာတယ်မောရှေကိုတတ်ဖို့အတွက်ရှာတယ်ဟာအခုနေ့မောရှေကိုအဲဂုတုတိုင်းဒီမှာခံရတဲ့ဣသရေလကေမုံ၅၀လွတ်မဲ့ပြောပြီးအခုပဲမောရှေကိုတတ်ဖို့ဘုရားရှာ ဘာလို့ရှာလဲအကန်ငယ်၂၅မှာထိုအခါဇီပေါ်ရာကဇီပေါ်ရာသည်ဓာတ်ကိုယူ၍တားဤအရေးပြားကိုလှိပြီးမှလင်းချင်ရင်းနဲ့ပြုတ်လို့ရအကယ်စင်စစ်တင်သည့်အကျွန်ုပ်၌အသွေးနှင့်ရှင်တော်လင်းပြည့်၏ဟုဆိုပြီးထိုအခါမောရှေကိုလွတ်တော်မူ၏မရကားလည်းအရေးပြားလှိမင်္ဂလာကြောင့်တင်သည့်အကျွန်ုပ်၌အသွေးနှင့်ရှင်တော်လင်းပြည့်၏ဟုဆိုသည်တဲ့เนาะဒီမှာဘာတွေ့ရလဲဆိုလို့ရှိရင် Moshi yet family got Yibali and Makandi. A piano and Moshi Balubu Sinzale, the port was in. Moshi. Why Yibali Jinswa, a tweeting in Bura, a tweet donor. General Niamaro, Yibali Jinga, Muluro, Yishu and Lawakarima, they can wabi. Yibali Jinga, Jumjido. Israel Sure Lekana Bale, Yibalia. Abraham Tazim is a Gono Yibalia. Pablo Rapiati, Israel Lumio, Nane, Badanian Puede Lumioso with Tamata. Pia, two net Badanian Puede Lumioso with Panetamale, a Yibalijan at the Made. A two Badanian at the Made. Genoa, Yeshu Crito, Apia, Yibalijan Mingla, Jumjido, Malu Ado, Genoa, a Yeshu, a two tonji Abbey, Genoa Piatkin, Badanian low right. A deep Badanian table, Majoya Dini, Pia Balumale, a Pieta. Badanian Emma, Joy like Babe. Israel Muriga, Egu do what to take up, do palale, gong into my little lamb yabi. Israel got Egu do what to take up, gong into manga, Nepal lazes along the road, moping apple lagao, meat and apple lagao, through lamb yabi. Eddie meada, no Eddie meada, Eddie moping tema, gong into my sheep. Gong into my sheep. Dibale, moping and meat and sura. ကောင်းငင်တမန်ကလေရပောင်း40စလုံးနဲ့မှာတောင်းရှောင်မတွေ့ရနှစ်ပေါင်း40စလုံးမှာဒါပေမဲ့အဲ့နှစ်ပေါင်း40မှာကောင်းငင်တမန်ကမိုးတိမ်နဲ့မှာဖွားတာနေ့ဆိုရင်မိုးတိမ်ညဆိုရင်မီးတိုင်အဲ့မီးတိုင်ကောင်းငင်တမန်ပဲဘုရားသခင်လမ်းပြပေးကောင်းငင်တမန်အားဖြင့်အဲ့ဒါအဲ့ကောင်းငင်တမန်ကနောက်ဆုံးခိုးပတ်ရောက်ပြီခါနံပြူတို့ရောက်ပြီအဲ့ချိန်မှာခါနံပြူကိုဝင်ဖို့အတွက် ยอชูมาซาอคันจีงาอคันเงเบลောက်มาเลยสุยอคันเงเน่อคันเงเน่เนาะอคันเงเน่อคันเงเน่กูไปเอาโทคาทาวรพยาดิ
Yoshu, or you tell the Tanya will look beating. Chow Tanya will look beating. Itrila, Yodarua, Yali Jingo, the Pampino who may not move the attack. Yoshu, the Chow Tanya will look it. Keep out a look again like Itrila, Yodarugo, Yali Jim Minglau Pili. Toto Yali Jim Minglau, Pia Doja, Pia Do Chang Buddha. Ego to Dima Trolla, the sit to Yaja Apollo di, Donai de Javi. To Dima Trolla to Apollo di, Yabia Li Jing Minglago, Canning Javi. Ego to be a Trollare, to the Alo Yabia Li Jing can. Not that I could not be there. Yabia Li Jing up. Oh, Bale. Moses to the can last rock. I couldn't canade. Tell me, Torema, I'm with a Canadian, I can't have you. The Torema, Yabia Li Jing, I'm with you. Ego to a Trollare, put it, Yabia Li Jing, and a Padule. ตรุบยาติกินบารุเนี่ยก้องกินตําอาบิซ้องชอบอยู่อ่ะอะกูดีอเปอร์เนี่ยอีบาลีจิมแกนเลยยอชูเนี่ยกาละกาล้วยลูกยอชูเนี่ยกาละกาเอกูกูอ่ะถอดละเดลูกอะกูที่มาบารุอ่ะมะเลยเตเรมาม้วยได้คลีดิอะกูอัตตะจี้บิเลยตะชั่วคลีดิอ่ะ 40 เอริอัตตะ40ออกคลีดิกะตะคามะอะยีบยาลีจิมะคันหาดีเดตั่วบาโลอะมะซอคาลันทีโกวินเต็งเมดีคลีดิอ่ะต้อเรมะมวยดาอีจิตตัวตรุมะมวยเดออีจิมะมวยลาเดตรุเยมีบาดิอะกอวะเต็งดิบ่ชิรอคลีดิต้อเรอะคลีดิบ่ชิรอกูจี้บิดีคลีดิอ่ะอะยีบยาลีจิมะคันหาดิอะรอพะหยาวอะงงามะโทดีมะทั่วลาตั่วตุบาโลดิอะยีบยาลีจิมะคันหาดิต้อไนคีต้อคีต้อยะเนพวาญินตอตุอะบาโลมุกะอะยีบยาลีมิงคลาโกมะคันหาจาดิต้อเรมะมวยเดคลีดิอะยีบยาลีจิมะคันหาด
ဒီနေ့ကျွန်တော်တို့ရဲ့အရေးပြားလေးခြင်းမင်္ဂလာကိုမခံရသေးတော့ကြောင့်ယောရှုသည်အရေးပြားလေးမင္လာကိုပေးလေ၏။သူတို့သည်အရေးပြားလေးမင္လာခံပြီးမှအနာမပြောက်မီတိုင်အောင်တထဲ၌နေကြ၏။ထာဝရဘုရားကလည်းအေဂုတုမြင်းနေဆိုင်တော့ကဲ့ရဲ့ခြင်းအကြောင်းသင်တို့မှယနေ့ငါပယ်ရှင်းပြီဟုယောရှုအားမိန်တော်မူ၏။တို့ဖြစ်ဖြစ်ထိုအရက်ကိုဂီလာကာလာဟုယနေ့တိုင်အောင်ခေါ်တော်သည်။ ဂီလာကာလာရဲ့အဓိပ္ပာယ်ကအသွေးပဒိန်ကျင်းတဲ့ပတ်သက်မှုရှိတယ်။အဲဂုတုပြည်ရဲ့ရှက်ကြောက်စရာအကြောင်းကိုကျင်းလို့ပြီ။ဂီလာကာလာကဂီလ်ဂေါကာခါနန်ပြည်အဆက်ကိုသူတို့ရောက်ပြီ။ခါနန်ပြည်တဲ့တော့သူတို့မဝင်ရသေးဘူး။ခါနန်ပြည်ထိတ်ကိုသူတို့ရောက်ပြီ။အဲဒီဂီလ်ဂေါကနေပြီးတော့ဂီလာကာလာမှာစခန်းချတယ်။ရေပြားလှီးခြင်းပေးတယ် သူတို့အိမ်မှာစကန်ချတယ်။ရေပြားလှီးခြင်းပေးတယ်အိမ်မှာ။ကြောင့်ဂီလာကာလာဒီအသွေးပဒိန်ကျင်းတဲ့ပတ်သက်တယ်။အသွေးပဒိန်။နော်ဒါကြောင့်သင်တို့ကျွန်တော်အေလိရှဲနဲ့အေလိယသင်ငန်းစာမှာအေလိယရှီယဗိသိက်23ရခင်အေလိရှဲယအရင်ဆုံးဂီလာကာလာကိုလိုက်ခဲ့ရတယ်။ဂီလာကာလာအနေမှာဘေတလာကိုလိုက်ခဲ့တာ။ဂီလာကာလာဆိုတာအသွေးပဒိန်။ဘေတလာဆိုတာမျက်မှောက်တော်။အသွေးပဒိန်ကျင်းထဲမှာပဲကြံခဲ့လို့
Yudaro di Gila Gala Yer in Tacha Yui. Tola, Tassan and Lee and Yau Yan, like Yerikon him, but the cowboy can ya see a twee bring in there, but the cowboy. What did? Throw the cowboy can then ya Papa de Calale, through Yidali de Cala. I don't Yidali, a twee bring in, but the car, a twee bring in. A twee bring in, Abbey Babsha Larole, a king at Satima. But the cowboy can be my manager and I can as a Babi Lodo, the same man who Papa would an agent in Saja. Toby night, Toby, Canon bees about Sayu, Manapia Nina, Manapia Lee. Manasura, miracle at Topa. Manasura, miracle Nepiaga, Gongin, Pumbido, Gongin, Nine is about Jida. Manasura. I'm a thing that Gongin is about him, yes, I am Rubu. Paya did Canon yes about Sazina. I didn't hear about it. Paya Gongin, Pumbi, Gongi Pajan, I'm a boo. Dean Ye Gina, she get Gongi season, go tell that he'll be a Jana. A pishy do the way seeing a pyama do the rope for two tire loop yore at work. A pishy and Luria let him as she did two a watch anyhow. Then let him live down now. I mean, a payaga
ကောင်းကင်ကမန္နစဘာကိုကြွေးချင်တာမဟုတ်ဘူးမြေကြီးမှာရှိတဲ့ခါနန်စဘာကိုကြွေးချင်တာအဲ့တော့ခါနန်စဘာကိုသူတို့စစတဲ့နေ့မန္နပြတ်ပြီအဲ့ဒီပြန်မီရီကယ်ပရိယာမလို့တော့မြေကြီးမှာသူတို့လက်သူတို့ခြေအားဖြင့်ဘုရားကောင်းကြီးပေးပြီသူတို့လက်နဲ့ထိတယ်မြတ်အားလုံးကတိုးပွားမယ်ကောင်းကြီးဖြစ်မယ်အခါနန်ဘုရားစဘာတွေကသူတို့ရဲ့ဘစ်စနက်ဖြစ်လာအဲ့တော့ဘစ်စနက်ကအပေါ်မလာတော့ဘူးမြေက
authority ပေးမယ်။အဲ့တော့ဘိုးကောင်းကင်ရဲ့နှင်းကဲကို၎င်းနဲ့မြေကြီးရဲ့စီဥကို၎င်းမြေကြီးရဲ့စီဥဆိုတာဘာလဲ။မြေကြီးကလာတဲ့ကောင်းကြီး။စီးပွားရေးနဲ့ပတ်သက်တဲ့ကောင်းကြီး။ငွေကြီးနဲ့ပတ်သက်တဲ့ကောင်းကြီး။လုပ်ငန်းတွေနဲ့ပတ်သက်တဲ့ကောင်းကြီး။တိုးပွားများပြားတဲ့ကောင်းကြီး။အဲ့ဘုရားသခင်ကလေအခွင့်အာဏာလို့ပြောတဲ့ခါမိုးကောင်းကင်အပေါ်မှာပဲအခွင့်အာဏာမဟုတ်ဘူးမြေကြီးပေါ်မှာလည်းအခွင့်အာဏာပေးခြင်းလေယေရှုကအခွင့်အာဏာခံရတဲ့အခါမှာကောင်းကင်ရောမြေကြီးရောမှာငါအခွင့်အာဏာခံရပြီတဲ့မြေကြီးရဲ့ authority ကိုလည်းငါရပြီတဲ့ကျွန်တော်တို့ကျတော့မဆုံးနေထုတ်ရင်တော့ထွက်တယ်မြေကြီးမှာဟိုဟာဆိုလည်းမျက်နာမရတရားဆိုလည်းမျက်နာမရဘုရားအဲ့ဒါမျိုးမပြည့်စစ်ချင်မြေကြီး authority ကိုလည်းတိုးပေးခြင်းအာမင်ဒီ principle ကိုနားလည်ရမယ်ဟုတ်နာသွားပြီဆိုရင်ကျွန်တော်တို့ဒိတ်သိချင်းရလေတော့ဒီမြေကြီးရဲ့ authority လည်းတက်လာတယ်ဒိတ်သိအမှုတော်စဆောင်လာကြမှာဝါရှိမှာမျက်နှာငယ်မလေးရှားနိုင်ငံမှာမြန်မာလူမျိုးမိုင်ရဲတွေကနင်းထိုင်ကြောက်ရတယ်နင်းထိုင်ကြောက်ရတယ်ကြောက်တဲ့သူနဲ့ပေါင်ပို့ကိုဘတွဲပြီးပို့ကြောက်ကျွန်တော်အဖမ်းခံရတဲ့လူတွေကိုသွားပြီးတော်ပြီကဲထုတ်ရွေးထုတ်တဲ့အခါဒီမှာစကန်နေကြုံတော်ရတဲ့အခါဒီမှာမျက်နှာငယ်ရတယ်မြေကြီးရဲ့စီဥမရသေးမြေကြီးရဲ့စီဥမရှိ spiritual authority တော့အသိတော်ထဲမှာအာလက်စောထွက်ခလာလေးကြိုင်ဟိုမှာကုတ်နေတာကျွန်တော်တို့ဒါမှမဟုတ်ဘုရားသခင်ကတဆင်ချင်းတည်တက်လာစီမြေကြီးရဲ့စီဥပေးခြင်းမြေကြီးမှာလည်းအာနာပေးထားတယ်သင်တို့ကမြေကြီးပေါ်မှာယေပရောဟိတ်အရာ၌၎င်းရှင်ဘုရင်အရာ၌၎င်းခတ်မြေကြီးမှာလည်း authority တက်လာကောင်းငင်တကောကတော့ရေးလည်းပြတယ်ခုလေးနေဖျားချောင်းထဲမှာလက်စိုးတွေကလှိပ်ပြီးဖတ်သွားတာဟိုးဆိုအလားတရပျောက်သွားခဏနေဘိုးရောက်မျက်နှာငယ်ရပြီမြေကြီးမှာရှိတဲ့လူတွေရဲ့အရှိမမျက်နှာငယ်ရပြီ immigration တွေရဲ့အရှိမမျက်နှာငယ်ဖျားအဲ့ဒါမဖြစ်စေချင်ဖျားမြေကြီးမှာလည်း authority ပေးချင်အပေးချင်တယ်ဖျားငါတင်ရလေတင်ရဲ့ authority ကိုလေယုံကြည်ခြင်းနဲ့တဆင့်ခြင်းတည်တက်လာလုံးခဲ့တဲ့ဆယ်နှစ်ကလည်းဒီ authority ပဲဒီအခွင့်အာဏာပဲနောက်လာတဲ့ဆယ်နှစ်လည်းဒီအခွင့်အာဏာပဲမဟုတ်သေးဘူးကျန်လာတယ်မြို့နှစ်ပေါင်း40ဣတရာလူမျိုးတွေမန္နမုတ်ကိုတော့တောထဲမှာစားခဲ့တယ်ဒါပေမဲ့ခါနန်ပြည်ကိုစဝင်တဲ့အချိန်မှာသူတို့စဘာစာပြောင်းသွားပြီငါတို့ကောင်းငင်မန္နကတောထဲမှာပဲထောက်ပတ်တာခါနန်ပြည်မှာတော့ဒီမန္နမထောက်ပတ်ဘူးကြောင့်မေရီကန်နဲ့ဘုရားကကြွေးတယ်ဆိုတာဟုတ်တယ်ဂန္ဒာယတောထဲမှာသင်ဘဝမှာစုံစမ်းခံရတဲ့ကာလဥပမာကိုရိုနာဗိုင်းရပ်စ်လို့အခုလိုခက်ခဲတဲ့ကာလမှာသင်မန္နလိုအပ်တယ်မန္နပဲတစ်တလုံးစားဖို့မဟုတ်ဘူးကိုပိုင်ဘစ်စနက်ကိုပိုင်စဘာကိုပိုင်လို့ကိုပိုင်ပြားရည်စီးတဲ့ပြီကိုဘုရားအပိုင်အပ်ချင်တာအဲ့ကာလမှာကောင်းငင်မန္နာပြတ်သွားပြီဒီနေ့ကပြီကောင်းငင်ရဲ့ support မဟုတ်တော့မြေကြီးမှာတင်ကိုယ်တိုင်မလုပ်တာလေ authority ရတာကောင်းငင်ရဲ့ authority တိုင်းမြေကြီးမှာတင်ရမလုပ်တာဆို dominion လို့တာအုပ်ဆိုးထားတာဘုရား dominion anointing ကိုပေးခြင်းတာအာမင် hallelujah ဒါကြောင့်ကျွန်တော်တို့ဘုရားမန္နာပြတ်သွားပြီတဲ့ခါနန်ပြည်ရဲ့စဘာကိုစဆာပြီအနည်းရောက်ကလေခါနန်ပြည်စဘာကိုအခုစဆားနေရတယ်။ဟာဆရာဘာသဘောပြောချင်တာလဲ။ကျွန်တော်တို့ခါနန်ပြည်မှာမရောက်ဘူးလားမဟုတ်ဘူး။အချို့သောသူတွေကိုဖေကအခွင့်အာဏာစပြောင်းနေပြီ။နည်းနည်းစပြောင်းနေပြီ။ပုံစံမတူတော့ဘူး။နည်းနည်းစီစပြောင်းပြီဖေက။ခါနန်ပြည်စဘာသမင်းတပကံစားလဲအဲ့ဒါဖေကပြောင်းပြီဆိုတဲ့အဓိပ္ပာယ်။အဲ့ဒီကတပကံစားတဲ့အဓိပ္ပာယ်နောက်နေမန္နမလာလို့ဥစေအဓိပ္ပာယ်။အဓိပ္ပာယ်ကတင့်ရဲ့ယုံကြည်ခြင်းလေ့ကျင့်ပုံတွေကိုပုံစံပြောင်းကိုရိုနာဗိုင်းရပ်စ်မတိုင်ခင်တော့လေဒီယုံကြည်ခြင်းအခုမန်မစားတယ်မန်မစားပြီးခါနေစပါးစားချွေးတယ်ခါနေစပါးစားပြီးတယ်အရင်2019တော့ကပုံစံပြန်သွားခြင်းလို့မရအောင်ဖခင်စပါးပြောင်းသွားပြီလို့ပြောချွေးတဲ့ပုံစံသူပြောင်းမယ်အာမင်နေ့တိုင်းမုံဆိုးမအိမ်မှာပဲကတ်စားလို့မရဘူးအေလိယအာမင်အမြဲခေတ္တချောင်းမှာကြီးအသေးလာတာပဲစားလို့မရဘူးမိုးဆိုးမအိမ်မှာပဲစားနေလို့မရဘူးအေလိယကိုဘုရားဘာလို့ခိုင်းလဲမိုးကောင်းငင်ကမိုးပြန်ရွာဖို့အတွက်ဆိုတော့ပြီးရင်မင်းနိုင်ငံမှာစပားတွေပြန်ပေါ်လာမယ်ရှိတဲ့ဟာကို
မနေ့ပြန်လောက်ဖို့အတွက်ပြန်ကြည့်ပြီးတော့ချီးမွမ်းပြီးဆူတောင်းနေရမျိုးမဖြစ်စေချင်ဘုရားအခွင့်အာဏာပေးချင်မုတ်ဆိုးမအိမ်မှာကျွေးတဲ့ခေတ်ကလည်းယေရှုတော်ပဲအဲ့ပုံစံလေးနဲ့ဘုရားကျွေးတာတမွေးလောက်သောစာကိုကျွန်တော်တို့ကပေးသနာတော်ဘုရားနေ့ရက်စဉ်တိုင်းမှာဘုရားအထောက်ပံ့နေယေရှုတော်ချီးမွမ်းဒါမှမဟုတ်ဘုရားအဲ့လောက်ပဲမဟုတ်ဒိုမီနီယံဒိုမီနီယံဆိုတာတနေ့စားမှတနေ့တာတနေ့အတွက်ပဲဘုရားထောက်ပံ့တာမျိုးမဟုတ်တော့မန္နာဆိုတာဘုရားကရက်အကန့်သတ်ရှိတယ်ထောက်ပံ့အမြန်ကောက်သိမ်းရတယ်ဘုရားသခင်ကအဲ့လောက်ပဲမဟုတ်တော့ဘူးဘုရားရှင်ဟာဒီနေ့ဘုရားသခင်က miracle နဲ့ပဲကြွေးမှာမဟုတ်တော့ဘူးဘုရားသခင်သင်ကိုယ်တိုင် dominion ဖြစ်သွားတာယောသက်ကအဲဂုတုတိုင်းပြည်မှာ dominion ဖြစ်တာအစားတောက်တွေအလုပ်လုပ်တဲ့သူတွေသူရှိတာတောင်းရတာခါနန်စဘာကိုဘုရားဒီနေ့ကြွေးပြီးတဲ့အသင်းကိုယောသက်လို့ဘုရားပြောင်းပြီးတော့မယ်အာမင်နောက်ဆိုလူတွေကသင်တို့ရှိမှာလာတောင်းရမယ်စဘာလာတောင်းရမယ်အလုပ်လာတောင်းရမယ်စားစရာလာတောင်းအောင်အဲ့ဒါ dominion စဘာပြောင်းသွားပြီအားလုံးပြောကြအောင်စဘာပြောင်းသွားပြီအချို့စဘာတွေပြတ်သွားပါလေဒီလားစဘာပြောင်းသွားလို့တချို့အဲ့ဒါသဘောမပေါက်တော့ခါနဲ့စဘာပြန်မျောဘာမကြလားဟောမန္နာမဟုတ်ဘူးပြန်မျောနေမန္နာဒီနေ့မကြပါလားမန္နာချင်းတော်ကြီးပဲ깟လာချင်းတော်ကြီး깟လာပြီမန္နာကမလာဘူးချင်းတော်ကြီး깟လာပြီစုလေတောင်းဟိုကိုရဘတ်ရှတ်ကာရဘာဤကာရဘာဟိုမန္နာကမကြလားဟိုကိုရဘတ်ရှိကာရဘာကိုအုံးမဆုံးမြန်မာတို့ကြာဒီနေ့မြန်မာနှင်းနေတာဘယ်လိုလို့နေသွားလဲကိုတော့ယေရှုနာမနဲ့တိမ့်ပိုက်တယ်ကွာမန္နာမဟုတ်ဘူးမကြလားအောင်မန္နာမဟုတ်ကဘာလို့စဘာပြောင်းသွားပြီကိုရိုနာဗိုင်းရပ်စ်ကာလတည်းမှာလေစဘာတော်တော်ပြောင်းသွားပြီအဲ့ဒါကိုမမြင်ရင်ချင်းတော်ကဟောင်းဟောင်းပဲရှိတယ်အာမင်တင့်ချင်းတော်ကစဘာပြောင်းပြီဆိုတော့နားမလဲဟောင်းလောင်းမလေးရှားမှာဆိုဟောင်းလောင်းဘန်ဆိုတာရှိတယ်နော်ဘာနာမည်ကဟောင်းလောင်းဘုရားသခင်အသင်ကိုဘုရားသခင်ကအသင်ကိုဒီနေ့ဟောင်းလောင်းမဖြစ်စေချင်ဘူးဒီနေ့ဘုရားသခင်ကဘာထောက်ပံ့လဲဘီကာလာဘယ်လိုပုံစံနဲ့သူကြွေးပြီလဲနားလည်ရမယ် authority ပြောင်းသွားပြီမြေကြီးရဲ့ CEO လည်းပေးတယ်မိုးကောင်းကင်ရဲ့နှင်းခဲပဲမဟုတ်မြေကြီးရဲ့ CEO လည်းဘုရားပေးတယ်ပုံစံပြောင်းပြီးဘုရားအကောင်းကြီးပေးမယ် Amen အဲ့ဒါနဲ့တို့အေဂါနေခြင်းလည်းပြီးရောပတ်သက်ခါပွဲတို့ခံတယ်ပတ္တခါပွဲကိုအသွေးတော်နဲ့ဆိုင်တဲ့ပြင်ဒါအသွေးတော်ကိုတတိယဟာငါတို့ပတ္တခါသွေးရဲ့အသွေးအဖြစ်ငါတို့တွေကအေဂုတုကနေလွတ်ခဲ့တယ်ဒီပြင်ကြီးကိုသူတို့စောင့်နေရင်းနဲ့ဒီပွဲကိုသူတို့ပွဲခံပြီးတော့နောက်နေတဲ့ကြောင်အငယ်73ယောက်ဘာဖြစ်ပြီလဲအကန့်ငယ်73ပါအကန့်ငယ်73ဘာ73လဲမမိသေးလားပြောဟောတာလည်းနဲ့ရှည်သွားတော့ဘာ73လဲမမိတော့ယောရှုမဇ္ဇာအခန်းကြီး5အငယ်73နော်ဟုတ်ကဲ့ကျောက်ခဲရသောသောဆာရည်တက္ကသိုလ်မှာပြားလီကျန်းအောင်ရောက်သွားဟုတ်ကဲ့ယောရှုမတ်စာအခန်းကြီး5အငယ်73အဲ့တော့ဖတ်ရအောင်ယောရှုသည်ယေရီခေါမြို့အနားမှာရှိနေစဉ်ညှော်ကြည့်၍လူတယောက်သည်ဓားကိုဓအိမ်မှထုတ်ကင်လျက်ကန့်လျက်ရည်နေသည်ကိုမြင်ရင်သူထံသို့သွား၍သင်သည်ငါတို့ဘက်၌နေတော်သူလောငါတို့ယန္တူဘက်၌နေတော်သူလောဟုမေးတော်ထိုသူကထိုသို့မဟုတ်ထာဝရဘုရား၏ဘိုးချေကိုအုပ်ဆိုးသောဘုံမူဖြစ်၍ယခုငါလာသည်ဟုဆို၏ဟာလေလုယာဘိုးချေထာဝရဘုရား၏ဘိုးချေကိုအုပ်ဆိုးတဲ့ဘုံမူကောင်းကင်တမန်တော်မှာယာရုပြောင်းသွားပြီကောင်းကင်တမန်တော်ပိုဇီရှင်ချိန်ပြီးဆဲလာပြီအရိဗေယကျွန်တော်တို့နဲ့အတူသွားမယ်ကောင်းကင်တမန်တော်မှာပုံစံပြောင်းနေပြီဓာရီဗလာတွေထုတ်နေပြီတအိမ်ကဆွဲထုတ်အမေယောရှုဟာဒီကောင်းကင်တမန်တအိမ်ကဆွဲထုတ်တဲ့ကောင်းကင်တမန်နဲ့ခရီးအတူမသွားခင်တိုက်ပွဲတွေအတူမဝင်ခင်သူ့အိမ်မှာရှိတဲ့တအိမ်ကိုထုတ်ပြီးအရေးပြားလေးချင်းအရင်ပေးရအရေးပြားပါလေအသွေးပရိညင်ထဲမှာရောက်လာတဲ့အချိန်မှာကောင်းကင်တမန်ဆင်းလာတယ်အသွေးပရိညင်ထဲကိုဒီအဖွဲတွေရွှေ့လိုက်တယ်တိုးထဲမှာမွေးတဲ့ကလေးတွေကအသွေးပရိညင်ထဲကိုမလာသေးဘူးအရေးပြားလေးချင်းမခံရသေးဘူးတကူကူကထွက်လာတဲ့အဖွဲတွေကအရေးပြားလေးသိပြီတော်ရဲကမွေးတဲ့ကလေးတွေကအရေးပြားမလိရသေးဘူးခုခါလက်ပြီးကိုတိမ့်တော့မယ်မတိမ့်ရင်ဘုရားဘာလို့ခိုင်းလဲအရေးပြားလိခိုင်းတယ်အရေးပြားလိခြင်းလဲခံယူပြီးတော့အဘိဓိယကဘာလဲအသွေးပဒိန်ရှင်လဲကိုဝင် join လိုက်တာ ਨੇ ကောင်းမြင်တယ်မဝုန်းလို့ပေါ့ဟာလေလုယာအဲ့ကြအသွေးပဒိန်ရှင်လဲမှာဘာကောင်းကြီးရှိတယ် angelic manifestation ရှိတယ်ကောင်းမြင်တမန်ရဲ့ support တွေအများကြီးရှိတယ်တရားတယောက်တည်းမဟုတ်အသွေးကိုအသွေးပဒိန်ကိုအသုံးပြုအသွေးပဒိန်ကိုအမြဲတမ်းကြည်ညာခရစ်တော်ရဲ့အသွေးကိုအမြဲတမ်းကြည်ညာကောင်းကင်တမန်တွေလှုပ်ရှားတယ်ကဘာဦးကျန်ခန်းကြီး16အငယ်9ကဘာဦးကျန်ခန်းကြီး16အငယ်9မှာတပံဖျားသခင်ကဒိုးဖြစ်၍တင်နေတဲ့ကွာတင်းနောက်၌သင်းအမျိုးနယ်အစဉ်အဆက်တို့သည်ငါဤဗရိညင်ကိုစောက်ရှောက်ရကြမည်
Then it was then now, I think, and you already Nashima, Sao Shao Yado, Nai, Brainy, Humuga. Then not in Tai of Jadai, Yidali Minglao, Kayami, second side of the no. Yidali Mingladi, Nanit, then no pew dog, Brainy, like an attack. I guess a net. Then no, a spiel, a set of night, Tai of Jadai, go in a quarrel to busy, go on your road, the Banyo Dana, when it went up to busy. At she and Yelni, a Yali, Mingla, Kayami. She and Yelni, Yali Yami. Going like Puado do. Going in it with Odudi, Yali, Mingla, Kayami. Not bringing the day, they know eat. A night tower up bringing him, shall we? Yabia Mali, Yabiali, Mingla, Macano, Tai of Jau, they and you my patient yam. Told to the not bringing up shall be Abraham Aminomu. Abraham saw me bring Yavale, Yabiali, Mingla. Isaac Mulan and she am Yodoni by Yali. Pablo she number six, new beginning, number Kunisura, perfection, complete, Pizonje, number six, Pian Sache. Now you are Tam Yoda, and the enemy my Tam Yoda solution, the King Yishu Kritoga, Ubo ne alone, Manapiani, she am Yodani Mata. Ubo ne a Connie am Yodani, Sunny, she am Yodani at the Nuni, Yeshua. Near at the beginning. Jenny, that I don't use you job with Louis. My drawing to Nitron Galama Ozuam Amo Nitron Yogam. I mean, to Nitron Majorjim, Mimia Lamayam, if you are. Hallelujah. I want Nitron Jeep. I mean, I don't know your Nitron. You should try Nitron, you should also make Nitron Gala, being Nitron Galasura, Connayam Yogoni Uboni. And I don't know Connayam Yogoniga Uboni, Kabau Jamali, Uboni Masaramji. Saran Gaudian Toma Pola. I don't need to town Galama Saran machine, Saran, and that's not been to Ama, Nitron. I mean, I won't it. A Connayam Yodonia, Nitron Gala. That's when she and Yodonia Pala, and a Gongin, then Yizi de Gala. Bowser, Nitron Gala Pirane, Blame Shubiasi in the Lame, Gongin, then Yizi de Majano, Biaminia. Gongin, then Yizi de Gala, she and Yodoni Gala. I mean, I can't imagine, I eat on a life network, Tauratwa. And it's she and your donia ballet, new beginning. And a pair of ballo titles or new art net, new heaven, my general Nikaima. New art net, new heaven, a she and your donia, Niama. Connayam your donia, you drama, and it's all so. A quarter of Chow and your donia, a gong your body. That's so yay. T. She and your donia, Balu, a yavia lile. A twibbing, you know, when you are in a new beginning, there at this side. Lumidiga critorization at the Pubin of the Wapilla. At the Pubin of the Dwa. Just a Yedia Legion Mingala. Yedia Legion Mingala. So in a machine epitaph to cool out up your way. Namashin epitaph. No era, Yelo Muro, Midadu Shia Wakening Yak. Every Shia Nepia, Kabam Yu at the Piazza. Namashis were a new beginning. Lucia Nepia, Kabama Piazza, generation. No ea to me, my. No, yet, don't yell me too tardy, and may not yell me. She out with getting me. She might have my yapa, it was a needed don't yell me. Lucy Yoga, come by you at the piazza. Piam, you don't replenish piano like it. Piano while I meet him. And the message was a new beginning. Come out, Jan, Tommy Ajan, would you agent, Dolly agent, Piaho Ajan, Najan. Namachoka, Yoshu Maza. Namakonika, the Yadu di Maza. Namashika, Ruta with two. Ruta with Ruta Suraha Moba and you. Moba and you are Lota Senna. Lota got Senna, we made degeneration and Payam Yamoto of Yap. Payas Jun Share and you. Many Moba and Yurega. Moba and Yurega Ruta Apia, Papia Lugro is law. Piatican Ruta Apia, Pia Restropia Lot. Go a Piao Dore, Payas Jun Share and you are. Ye shouldn't be inside. Rutaga Yishu Muizi get it a party away. Yishu the Rutagan is Senara. Rutagan is Senara Tawi, Tawikan is Senara Yishu. Tajapia Palule,
ဖျားဖေလိုက်တဲ့အရာတွေကမျက်မှောက်တော့ပြန်ရောက်လာပြီပြန်စတာအဲ့ဒါနံပါတ်8 new beginning root away to a shit အုံမြောက်မှာရှိတယ်နံပါတ်8က new beginning hallelujah hallelujah khoraba shakaba ya amen amen အဲ့ကြောင့်ဒီမှာတပြည့်နံပါတ်တွေနံပါတ်တွေတွက်တာဖြစ်ကုန်လိမ့်မယ်ဘေးရင်တွက်တယ်လို့ဖြစ်နေအဲ့ကြောင့်သွားရအောင်เนาะဒီမှာပြန်သွားရအောင်ဒီမှာကျွန်တော်တို့ကျမ်းစာ prophetic ဖြစ်တယ်။ဘေဒင်ကပြန်အတုခိုးတာကျမ်းစာ။ဘုရားသခင်ရဲ့အလုပ်တွေကိုနဝိဇာတွေကပြန်အတုခိုးတယ်။ဘုရားအမြဲတမ်း original ဘုရားဖြစ်တယ်။ဘုရားသခင် creator ဖြစ်တယ်။ Amen ။ကျွန်တော်တို့ကဘုရားသခင်ရဲ့ creation ကိုကျွန်တော်တို့ကကြည်ညာနေတာ။ကျွန်တော်တို့က copy မဟုတ်ဘူး။ Amen ။ Amen ။အခုဘာဖြစ်လဲဆိုလို့ရှိရင်အရေးပြားလှီချင်းဆိုတာ Abraham generation ကိုစောင့်ရှောက်ရမယ်ပရင်း။အဲကြောင့်မလို့ Abraham ဘာဖြစ်တော့လဲ။ Isaac ကိုအရေးပြားလှီတဲ့အတွက်အဲ့ဒီ Isaac ကလေအတက်ခံရကံဒီမှာကောင်းကင်တမန်ပေါ်လာတယ်။ဣဇက်အတက်ခံရကံဒီမှာကောင်းကင်တမန်ပေါ်တယ်။ဣဇက်ရဲ့သားဖြစ်တဲ့ယာကုပ်အေးတော်လိုက်တတ်တဲ့အချိန်ကောင်းကင်တမန်လမ်းမှာထင်ရှားတယ်။ဘေတလမှာထင်ရှားတယ်။လာဘန်ပြဿနာတက်နေပြီ။လာဘန်အိမ်ကနေပြေးတော့လို့ပြောတယ်ဘယ်သူလာထင်ရှားလဲကောင်းကင်တမန်အိမ်မှာထင်ရှားတယ်။ငါဘေတလကကောင်းကင်တမန်လို့ပြောတယ်။အဲ့ဒီကောင်းကင်တမန်နဲ့ထင်ရှားတဲ့ယာကုပ်လမ်းမှာမဟာလင်ရက်တော့အဲ့ကိုရောက်တော့မတွေ့လဲကောင်းကင်တမန်အုပ်လိုက်နဲ့ပြန်တွေ့တယ်။ကောင်းကင်တမန်ပဲအဲ့ကောင်းကင်တမန်နဲ့တွေ့ရင်လည်း तू ဆက်ပြီးတော့ तू သွားတယ်ကောင်းကင်တမန်နဲ့ပဲနှပန်းလုံးနဲ့ तू ကောင်းကြီးပြေးသွားတယ်အဲ့ဒါဘာလဲပြလားအရေးပြားလေးချင်းလို့ပြောတယ်အသွေးပရိညင်နဲ့သင်ရောက်လာရင်လေ angel manifestation ကြီးအများကြီးလာတယ်ဆရာရဲ့ယေရှုကိုကယ်တင်ရင်းရတယ်ဟုတ်တယ်ဒါပေမဲ့သင်ရဒီနေ့ပရိညင်ကိုကောင်းကောင်း revelation မရသေးဘူးဒီနေ့ပြာသင်ရဉာဏ်ကို revelation ဖွင့်လိုက်ပြီးသင်မကြခင်အဲ့ဒီ manifestation တွေတွေ့ရတော့Amen. Amen. Hallelujah. Manifestation ဆိုအမြဲတမ်း revelation ကနေလာတယ်။ Revelation ကနေ manifestation ရောက်လာတယ်။ Hallelujah. ဒါကြောင့်လို့ပေတရုကဘာအရင်ရလဲ။ကိုရောဟာခရစ်တော်ဖြစ်တယ်။အဲ့ဒါ revelation. Revelation ကနေ manifestation လာတယ်။ပေတရုက revelation ရတော့ယေရှုကပြောတယ်မင်းကိုမရဏနိုင်ငံတကားမနိုင်ရဘူး။မင်းပုံမှာငါအသင်ကိုငါတိဆောက်မယ်။အဲ့ဒါ anointing က manifest ဖြစ်လာတာ။ကောင်းကင်နိုင်ငံတော့လည်းပြီးမယ်။မြေကြီးပေါ်မှာတင်ချီနောင်ကများကောင်းကင်မှာချီနောင်မယ်ကောင်းကင်တမန်ကြီးအလုပ်လုပ်မယ်အဲ့တော့ angelic manifestation ကဘယ်ကနေလာလဲ revelation ကနေလာအဲ့တင်ကအသွေးပရိညင်ကိုကျမ်းစာထဲမှာရှိတာသိတယ်ဒါပေမဲ့အသက်တာထဲမှာခရစ်တော်ကိုလက်ခံပြီးမှဒီပရိညင်ရဲ့ဒီပရိညင်ကိုသင်ပါမလို့ရတယ်ဆိုတာ activate မလုပ်ရတယ်ပရိညင်ကရှိပြီဒါပေမဲ့တင် activate မလုပ် activate ဆိုပါလေအသက်သွင်းလိုက် activate လုပ်လို့ဆိုအသက်သွင်းလိုက်တာတကယ်တော့အသွေးပရိညင်ထဲမှာတင်ကရောက်ပြီးသားရောက်နေတဲ့တင်ကတခါမှဒီပရိညင်ရဲ့ကျမပါတဲ့ကောင်းကြီးမင်္ဂလာတွေအတတ်မသွင်းရသေးအခုပါလို့ရမယ်ဟဲ့ကောင်းကြီးတမန်တွေလာဖို့လိုတယ်အာမင်ထေရှားရမယ်ဘာလို့ယာကုပ်ရဲ့အာဗြဟံရဲ့ generation ဘုရား angel တွေနဲ့စောင့်ရှောက်တယ်အဲ့ကြောင့်ယာကုပ်ကဘာပြောလဲဆိုတော့ငါတို့ရဲ့ဗြဟ္မဉ္ဇဉ်ထဲမှာအဲ့ဖရိနဲ့မနာရှိနဲ့ join ရမယ်တဲ့ငါ့ကိုကောင်းကြီးပေးတဲ့ကောင်းကြီးတမန်ကမင်းတို့လည်းကောင်းကြီးပေးပါစေတယ်ဘာလို့လိုက်လဲ angelic manifestation ကိုပြန် join ခိုင်းလိုက်တယ်ဘုရားအဲ့လိုလုပ်ပေးတာအဲ့ဒီလိုလုပ်ပေးတယ်ဒါကြောင့်ဒီနေ့မှလည်းကျွန်တော်လည်းဆုတောင်းတယ်အသွေးဗြဟ္မဉ္ဇဉ်ထဲမှာရှိကြတဲ့ညီကောင်တို့မှာတင်ရဲ့ဗြိဉ္ဉ်ကိုဒီနေ့ activate လုပ်တဲ့အတက်ပြန်သွင်းတဲ့တင်လေကောင်းကင်တမန်ယာကုပ်ရဲ့ကောင်းကင်တမန်နဲ့တင်တွေ့စေ hallelujah ယာကုပ်ကိုထင်ရှားတဲ့မဟာမင်းအရက်ကကောင်းကင်တမန်တက်တယ်လဲတင်တို့ကိုထင်ရှားစေ amen ကောင်းကင်တမန်နဲ့ထင်ရှားခြင်းတို့တော်မှာရောက်လာခြင်းရှိတယ်ယေရှုခရစ်တော်နာမနဲ့ကြီးညာ amen amen activate လုပ်တယ် activate လုပ်တယ် hallelujah hallelujah ko rabaka shikara ba ya hallelujah နံပါတ်5နံပါတ်5ချက်အဲကောင်းကင်တမန်တွေတောက်လျှောက်အစ္စရေးလရဲ့အာဗြဟံ generation ကောင်းကင်တမန်တွေတောက်လျှောက်လမ်းပြတယ်။နံပါတ်5အချက်ကတော့လူကာခန်းကြီး24မှာပါတယ်။အဲ့ဒါဘာလဲဆိုတော့အသွေးပရိညင်နဲ့ရောက်လာရင်ဝိညာဉ်လောကကြီးကိုမြင်လာမယ်။ဝိညာဉ်လောကကြီးကိုမြင်ရမယ်။ဝိညာဉ်မျက်စိပွင့်လင်းခြင်းဝိညာဉ်လောကကိုပုံမှန်နားလည်သဘောပေါက်ခြင်း။နံပါတ်5အချက်လူကာ24ကိုကြွားရအောင်။အခန်းငယ်ဘယ်လောက်မှာလဲဆိုတော့လူကာ24အခန်းငယ်30မှာစပွဲ၌သူတို့နဲ့အတူလျောင်းတော်မူစဉ်မုတ်ကိုယူ၍ခြေကျူးတော်ကိုချီးမွမ်းပြီးမှမုတ်ကိုဖဲ့၍သူတို့အားပေးတော်မူသည်တွင်သူတို့သည်မျက်စိပွင့်လင်း၍ကိုတော်ဖြစ်သည်ကိုသိကြ၏ထိုအခါကိုတော်သည်ကွယ်တော်မူ၏တပည့်တော်တို့ကလည်းလမ်းခရီး၌ငါတို့နှင့်ဟောပြော၍ကျမ်းစာအနက်ကိုဖွင့်တော်မူသောအခါငါတို့စိတ်နှလုံးသည်ယိုဖိမ့်တက်ဖြစ်သည်မဟုတ်လောအချင်းချင်းပြောဆိုကြ၏တပည့်တော်နှစ်ယောက်ယေရှုရှင်ပြန်ထမြောက်တော့ယေရှုအကြောင်းကိုလမ်းမှာပြောနေလမ်းမှာသူတို့ပြောတဲ့အခါယေရှုသူတို့နားရောက်လာတယ်
Yeshu champion in Yeshu Nalame. Yoga champion yoga Nalame. A Yeshu champion. Yashin, come here by the going, come here, Nayala. A Yeshu Nayala, Yeshu through a passion yalizo. Long air, Tonya got Lavagarima, they can get it. Yeshu Tamil chin. Tonya Yadonima Tamil, Yeshu Jau, Yeshu wing at the room. A Yeshu and Natal. Hola, do lay. And a Layala, you could. Yeshu drop with Nariam, the Lutetene. I remember Lutetene. Yeshu Dromati. Yeshu at Yoga. Mabianga. Shame your Tamil, Yeshu Yomabianga. Shame your Tamil, Yeshu at Dwabido. Plastic surgery, Domolo, Yeshu at Yoga. Tibiana. Bahama Piana. Shame your Tamil, Reggie. Rabia by the. Say, no gonging young, be yoked. The yoke. Gonging, I may be power, my yoke. Amen. ကျွန်တော်တို့ကောင်းငင်ရောင်ရှင်ပြန်ထမြောက်တဲ့ကိုခန္ဓာနဲ့နေရမှာခရစ်တော်လည်းတေလွန်တော်သူတွေလည်းပြန်ထမြောက်မယ်ထမြောက်တဲ့ခါလည်းအဲ့ဒီယုတ်ပဲအာမင်ကိုယ့်ကိုယ်စေကမ်းမှာသွားပြီးပြင်ပလိုက်လေဘာပဲပြင်ပြင် အဲကိုကိုတော့ကြဘူးလို့တချို့ကကိုကိုကိုမကြဘူးသူကကောင်းကင်နိုင်ငံကြီးသွားမှာအဲ့ဒါအားလေးလို့ရကျွန်တော်တို့ပဲသဘောကြလို့မရအောင်လောက်တာအားလို့ကိုကိုကိုသဘောကြပြီကျင်တဲ့ကျွန်တော်တို့လည်းကိုကိုသဘောကြကိုရဲ့ကိုကိုမှန်ကြည့်ပြီးတော့ကိုကိုအတိအကျမှာငါခရစ်တော်နဲ့တူတော်သူဖြစ်တယ်အာမင်ဒီလောကမှာလေဟိုပုံစံမကြိုက်ဒီပုံစံမကြိုက်ကဘာကြောင့်လဲအသွေးအသားကြောင့်အသွေးအသားရဲ့တမန်မှုကကျွန်တော်တို့
ရတကယ်တမ်းတော့ကောင်းကင်ရောက်ဝါကျွန်တော်တို့ကအသွေးအသားကောင်းကင်နိုင်ငံကိုအမွေမခံရအောင်ဖះဘာပြောင်းလိုက်မယ်ထာဝရနေလို့ရတဲ့ကိုယ်ခန္ဓာပြောင်းပလိုက်ပါပြောင်းပလိုက်ပါအရှင်ပြန်ထမြောက်တဲ့ကိုယ်ခန္ဓာလည်းအဲ့လိုပဲပြောင်းအခုယေရှုလည်းရှင်ပြန်ထမြောက်ပြီးအမေယေရှုရဲ့ဒီရုပ်အမေတပည့်တွေကမမတ်မိတာဝိညာဉ်မျက်စိပိတ်လို့ဝိညာဉ်လောကကိုမြင်တာအဲ့ဒီပြပါလေရှင်ပြန်ထမြောက်တဲ့ရုပ်ရုပ်ကတော့မပြောင်းသွားဘူးဒါပေမဲ့ယေရှုကသူတို့မမတ်မိဘာလို့လဲဆိုယေရှုမမတ်မိတဲ့အချိန်မှာကိုယ်တော်ရုပ်ပြောင်းသွားတယ်တော့ပြောင်းမှမပြောအာမင်ဟာငါတို့သဘောမပေါက်တာအာမင်ယေရှုရုပ်ပြောင်းသွားတယ်တော့ပြောင်းမှပြောတာမကြားဘူးယေရှုမှသူတို့သဘောမပေါက်တာအဲ့ဒီပဲဘာလို့နေရလဲညံလို့နေတာခရစ်တော်ကိုမြင်ဖို့ကကျွန်တော်တို့ကညံလို့နေတာအဲ့ဒီ wisdom က supernatural wisdom ကောင်းကင်လာတယ်။ဒါအခုဒီမှာမတွေ့ရလဲဆိုတော့ခရစ်တော်ကိုသူတို့မသိကြဘူး။ယေရှုထားပြပြီးယေရှုကြောင့်ပြန်ပြောတယ်။အဲ့တော့အနီးကနေတာ။အာနဲ့ယေရှုရှင်ပြတလမ်းမှာလောက်ဆုံးတဲ့ကြောင့်ယေရှုကမိုးချုပ်ပြီးတဲ့ငါဟိုဘက်ရွာကိုသွားလိုက်အောင်မဆိုတပည့်တွေကဟာမသွားပါနဲ့ကျွန်တော်တို့နဲ့ဒီမှာနေပါ။အဲ့ရမငါသွားမယ်။အဲ့ယေရှုကလည်းသူကကြက်ကြက်သွေးဆောင်တော့ကြောင့်အမြဲတမ်းကျွန်တော်ပြောပြယေရှုကကြက်ကြက်သွေးဆောင်တာသဘောကျပိတ်တိတ်ချင်းရလေလေချက်ချက်သွေးဆောင်มาရမဟုတ်မစည်းစင်အနွိုင်းရင်ဝင်းညင်ရေးရအရာတွေသွေးဆောင်ရတယ်ရာကုတ်ကကောင်းကင်တပံရှိကကောင်းကြီးရဖို့မနေသွေးဆောင်ရတယ်ဟိုကမိုးလင်းတော့မယ်ဒီမှာမိုးချုပ်တော့မယ်ဟိုမှာမိုးလင်းတော့မယ်တို့ကလောကအိုက်တင်ခံတယ်ဝင်းညင်လောကအရန်အိုက်တင်ခံတယ်စာငတ်မှာပဲပြီးရတူကမစာငတ်ရင်မပြီးတက္ကသိုလ်တင်စုတောင်းတယ်မရောက်တော့ဘာလို့အိုက်တင်ခံနေတကယ်တော့ तू လာချင်တာကြားလာရာကုန်လို့သွေးဆောင်စေချင်တာတပည့်တော်နှစ်ယောက်လို့သွေးဆောင်စေချင်တာဘလို့သွေးဆောင်လာလဲကြက်ကြက်သွေးဆောင်ရာကုန်ကကြက်ကြက်ဖះကိုချုပ်ထားတာကောင်းငင်တမန်ကိုချုပ်ထားတာဟိုသွားလို့မရဘူးကြက်ကြက်သွေးဆောင်တယ်တော့ကောင်းကြီးပြေးတယ်ခုဒီမှာကြက်ကြက်သွေးဆောင်ဝิญญလောကကိုငင်းချင်းကြက်ကြက်သွေးဆောင်တာတမန်တော်တွေတန်ရှင်းသောဝิญญတော်ရဖို့ဘာလို့ရလဲကြက်ကြက်သွေးဆောင်ပါလဲမရမချင်းစုတောင်းလာဆယ်ရဲမြောက်တဲ့နေ့မှာဆင်းလာမရမချင်းအစာရှောင်မရမချင်းစက္ခအဝုန်းဆိုဝိညာဉ်တော်တောင်းလာအောင်ကြက်ကြက်သွေးဆောင်ပါလား anointing လို့ဘိတ်သိက်ချင်းလို့စုဂျေဇူးလို့ဖျားမျက်မှောက်တော်လို့ဖျားရဲ့ထင်ရှားခြင်းလို့အဲ့အလုံးကဖျားကိုကြက်ကြက်သွေးဆောင်ပါပေါ်ရင်တော့လည်းမရအောင်ဒါကြောင့်ကျွန်တော်က net shine ဆိုတာတိုးဝင်ရတယ်ဟာနနှစ်တိုင်းလာစုတောင်းတယ်တခါမှကလေးမရအောင်တွိုင်းတွိုင်းတွိုင်းနဲ့ဖျားကိုကြက်ကြက်သွေးဆောင်ရင်းထဲမှာဖျားတစ်ချက်ဖွင့်ပြလိုက်တယ်အဲ့ဒါပါလို့ဆိုမင်းကလေးအတွက်မတောင်းနဲ့ငါ့အတွက်တောင်းမယ်ဆိုအဲ့ဖျားနိုင်ငံတော်တဲ့သူပြောင်းပြီးစုတောင်းတယ်တခါလေအိမ်မှာ breakthrough မဖြစ်တာလေဖျားအိမ်မှာ breakthrough ဖြစ်ဖို့စုတောင်းဖို့မေ့နေလို့
ဖယားသခင်ရဲ့အိမ်တော်မှာ prophet မရှိဘူးရှိတဲ့နှစ်ယောက်ကလည်းတုံးလို့မရဘူးဟော့ဖနီနဲ့ဖိနဟိုက်ကမိမရှုပ်တယ်အတုံးလို့မရတဲ့နှစ်ယောက်ကြည့်တော့ဖယားသခင်ကသူကအိမ်တော်သားလာတာဖယားအိမ်မှာ prophet လိုမှန်းသူမမြင်ဘူးသူ့အိမ်မှာကလေးလိုတာပဲသူမြင်တယ်နေ့တိုင်းသူကလေးတောင်းတယ်မရတရက်ကြောင်ဝိညာဉ်မျက်စိပွင့်သွားတယ်ဖယားသခင်ရဲ့အိမ်တော်မှာအနာဂတ်အတွက် prophet မရှိဘူးကိုတော်တဲ့အဲ့ခါကျပြောင်းပြီးတောင်းတယ်ကိုတော်တဲ့ကိုတော်အိမ်တော်အတွက်လိုတဲ့အရာကျွန်တော်ဗာပေးရမယ်ဒါဒီဖယားနိုင်ငံတော်အတွက်မုတ်ဆိုးမှာသူတာသူနဲ့သူသားစားဖို့ပဲတည်တယ်အေလီယာစားဖို့သူမသိဘူးအေလီယာစားဖို့မြင်သွားတော့မုတ်ဆိုးမအိမ်ကမငတ်တော့ကြည့်နော်ပရောဖက်အေလီယာဆိုဘုရားနိုင်ငံတော်ကိုကိုးစားပြုတယ်အော်ဘဒီပရောဖက်တွေကိုကျွေးတယ်ပရောဖက်တွေကိုကျွေးတဲ့အော်ဘဒီကသူ့မိသားစုတွေအကျွေးရှင်အကျွေးလာအကျွေးတဲ့ကအကျွေးရှင်ကလာသိမ်းတော့ဘုရားသခင်ကအေလိရှေယုဖွင့်ပြချက်အားဖြင့်သူတို့ကဲတင်လိုက်တယ်။သူတို့စီရောက်လိုက်တယ်။အဲ့ဒီစီရောက်တဲ့ business အားဖြင့်အကျွေး supply လိုက်တယ်။မိသားစုအသက်ရှင်တယ်။ဘာဖြစ်စေလဲ။ခါလိုက်ကိုယ်အိမ်မဲကျွန်တော်တို့ကချီးလို့မရအောင်။ဘုရားသခင်ရဲ့နိုင်ငံတော်အတွက်ဘာလို့လဲ။ကျွန်တော်မြင်တတ်ဝိညာဉ်လောကကိုလည်းကျွန်တော်ကမြင်ရကြည့်တတ်တယ်။ဟဲ့ကိုယ်အသက်တာကိုယ်တော့ဟိုကလုတ်ချင်တယ်ဒီကလုတ်ချင်တယ်ပဲမဟုတ်ကိုကိုနိုင်ငံတော်အတွက်ကိုတိုင်ရောအခုခု volunteer လုပ်ပြရစီစက်ကပ်ပြရစီအနာကနှစ်တိုင်းလာဆူတောင်းတယ်ဒီတစ်ချိန်ကျတော့ဘုရားသခင်ဆူတောင်းချက်ပြောင်းခိုင်းတယ်အဲ့ဒါမတောင်းနဲ့ကိုတော့အတွက်ပါဝင်ပြရစီကိုတော့အတွက်ဘလို့လုပ်ပြရစီဆူလက်တောင်းရောချက်ချင်းရောက်ဘုရားသခင်သူ့အတွက်ကြတော့မြန်သလားမမေ့ကိုအတွက်တောင်းတော့ကြာသူ့အတွက်တောင်းတော့ကြာအရမ်းမြတ်ကောင်းကင်တမန်လေးရတယ်သူတို့အိမ်ဖက်ကြအောင်ရေးတယ်တွက်တယ်ဘုန်းဆိုဆင်းလာချက်ချင်းမြန်လိုက်တာရှမွေလာထွက်လာတာမြန်သလားမေးတဲ့ရှမွေလာလည်းစက်ကဲရောသူတို့အိမ်လည်းအဆင်ပြေရောကို့အိမ်က9ရောက်တော့ကြကို့အိမ်ကြတော့ဇက်တိုက်လာတာမနေ့တာခုတော်ပြီးတော့9ရောက်ပဲကျွန်မပြင်ပန်းတယ်เนาะညာရ9ရောက်ရဘာဖြစ်သွားတာလဲအမြဲတချို့ကကို့အတွက်ပဲကို့အတွက်ကြတယ်ဖျားအတွက်ဆိုမတက်ကြွအောင်ဖျားလည်းကြာဖျားတယ်လေတက်ကြွရောအကြာကြီးတော့မတက်ကြွရောတယောက်ပဲတက်ကြွရောဟိုကဇက်လိုက်လာတော့ပြန်တာဖျားသခင်အကြီးအရှုကြွရွေးတဲ့တားယောက်ကြား၃ယောက်နဲ့တမီး၄ယောက်ကိုထပ်ပေးတယ်လေဟာနာနောက်ဆုံးကျွန်တော်ထင်တယ်ဟာနာဆူတောင်းချက်ကိုတော့ဒီလောက်ဆိုလုံလောက်ပြီလို့သူမနေ့တောင်းလိုက်ရတယ်ငုံများတော့မယ်ဖျားသခင်ဘာလုပ်တော့လဲသူ့အိမ်နဲ့စိတ်ချမ်းသာရောကို့အိမ်ကိုလည်းကြည့်တော့အာမင်အဲ့ကျွန်တော်တို့ဘွားပါလေဖျားနိုင်ငံတော်အမြဲကြည့်ဖျားလူတွေကိုကြည့်ဖျားရဲ့ kingdom prophet evangelist pastor teacher တမန်တော်ဖျားရဲ့ fivefold ministry ရဲ့အလုပ်ဆောင်မှုတွေအကုန်လုံးပါကိုဘာဖြစ်တတ်လဲဆိုတော့ဖျားသခင်ကိုဖွင့်ပြတဲ့နေရာပေါ့ကိုဖျားသခင်ဖွင့်ပြတဲ့သူပေါ့ဒါပေမဲ့ဖျားရှင်ရဲ့လုပ်ငန်းကိုမြင်တတ်တော့ကိုအိမ်ဖျားမြင်တယ်အရင်တော့ကြာတာအခုမြန်သလားမမြင်တဲ့လားအရင်တော့တယောက်ရဖို့ကြာတယ်အခု9ယောက်ရဖို့မြန်တယ်ဟာလေလုယာကျွန်တော်အဲ့တော့သဘောပေါက်သွားတယ်ဖခင်ရဲ့ kingdom နဲ့ကျွန်တော်တို့ partner လုပ်တတ်သွားတယ်ဖခင်ရဲ့ kingdom နဲ့ဘယ်လိုလက်တွဲရလဲသဘောပေါက်တယ်ဖခင်ကသူ့အိမ်ဆိုမြန်တယ်အာမင်ကောင်းကင်တမန်ကြာတာမဟုတ်ဘူးဒီဘက်အိမ်ကိုသူမပေးချင်ဘူးပြက်တယ်ကလေးကရတယ်ဟာနာရှမွေလာကတကယ်တော့ ready ပဲစောင်းစေကမှာစစ်တယ်ကလေးမရှိသေးမပေါ်သေးခင်ဗျာရှမွေလာစောင့်နေကြာနေဟာနာမျက်စိပွင့်နေနေဒီစောင့်ပါတဲ့ရဲ့ကောင်းကြီးမင်္ဂလာတဲ့တင်းမျက်စိပွင့်နေနေဒီစောင့်နေတာမျက်စိလေးပွင့်ပြီးတော့ဆူတောင်းချက်လေးပြောင်းသွားလာအိမ်ကိုဝုန်းတိုင်းဆင်းလာတာကောင်းကင်တစ်ပိုင်းလေဘုရားသခင်ကရေးလဲထောက်ပံ့တယ်ဒါပါလဲဆိုတော့ကျွန်တော်တို့ဟာဘလို့ကောင်းကင်လောကနဲ့ပါတနာလုပ်ရပါလေနားလေရတယ်အချို့ကကောင်းကင်လောကကြီးကိုပါတနာမလုပ်တတ်နော်ကောင်းကင်လောကရဲ့ဖာဒါပေမဲ့ blind ကြီးပဲအကျွေးကြည့်ဖို့ကောင်းကြီးရဖို့ဘုရားသခင်ထောက်ပံ့ဖို့ဒီတိုင်းပဲဆိုတော့လေဘယ်လိုမျိုးကျွန်တော်တို့ partner လောက်ရလဲနားလဲရင် तू ကမြင်ရတယ်ဘုရားအရင်မြင်တယ် तू speaker ကောင်းကင်တမန်ရဲ့ speaker တဲ့စာရန်ကောင်းကင်ကကြာတော့မှတော်တော်မြင်တယ်စာရန်အဲ့တော့မကြချင်ကြချင်နဲ့ကြာအရင်စင်းကျင်လို့ဆိုထွက်ပြေးလာတာမဟုတ်ဘူးမကြချင်ကြချင်နဲ့တော့စာရန်ဒီတဲ့လျက်စစ်ကဲတော့ကောင်းကင်ကကြပြီကိုငါမြင်ဤတဲ့လျက်စစ်ဆိုတာအလင်းကိုပြောချင်တာအလင်းကလေးကြစာရမျက်လုံးပွင့်လေပွင့်လိုက်ရောအောက်ရောက်စာရနောက်ကြသွားပြီကောင်းကင်ကကြ
also through speaker yan yan kaung kin ni speaker kaung kin tamai speaker a te ya tin ne lock down da ne ba ma speaker nei ni de so yin ko lo ko lo kaung kin tamai ni o ne ne a lou twa aw tin me ba aw so bi lo su down ja blue ko lo kaung kin tamai ni a khu lo ne nei la da lo bae naw ko lo no ko lo ko kaung kin tamai ni o ne ne train a pi de ba de le chain khai aw a taung man ni dai ma kaung law u tin ne pyan sit ba aw ko lo ma lo u kaung kin tamai ni a taung ni ya a kaung yue kaung kin tamai ni ya speaker le myan long bae kaung kin tamai ni ya a pi ya le a yin lo bae twat daw bae a lin kae lo khi twa daw bae tharu a da ba me be ma ja le ဟုတ်ကဲ့ဒီမှာဘာဖြစ်လဲအသွေးပရိညင်နဲ့ကိုရောက်လာတဲ့ခါမှာမျက်စိမပွင့်တော့ကြာဟုတ်ကဲ့ဒီမှာဘာဖြစ်လဲအသွေးပရိညင်အငယ်ဘယ်လောက်မှလဲဆိုတော့အငယ်3မှာအငယ်30ပါเนาะလူကခန်းကြီး24အငယ်30ကျွန်တော်အသွေးပရိညင်ဟောရင်တော့ဘုဖက်ရောက်သွားအသွေးပရိညင်မပြန်သွားเนาะနည်းနည်းအသွေးပရိညင်လွတ်သွားအောင်ပဲအငယ်30ပါဇပွဲနဲ့သူတို့နဲ့အတူလျောင်းတော်မူစဉ်မုတ်ကိုယူခဲ့ယေရှုရဲ့ခန္ဓ
ချိုးဖဲ့ခဲ့တဲ့ခန္ဓာကိုသူက activate လုပ်လိုက်တာယေရှုလဝါကလိုက်မှာအသွေးသွမ်းတာတင်မယုံလို့မဟုတ်ယုံနေယေရှုခန္ဓာကိုချိုးဖဲ့တာမယုံလို့မဟုတ်ယုံနေဒါပေမဲ့ activate လုပ်ဖို့ activate ဆိုတာဗာလဲအဲ့ဒါကအခုချက်ချင်း manifest ဖြစ်ဖို့တင်ဟာကြီးညာအဲ့ဒီအထဲမှာပါတဲ့ကောင်းကြီးတွေကအခုချက်ချင်းလွန်ခဲ့တဲ့စိတ်လေးကကယ်တင်ရေးရရလိမ့်မယ်ဒါပေမဲ့အခုအဲ့ဒီအထဲမှာပါတဲ့ကောင်းကြီးတွေ manifest ဖြစ်ဖို့တင်ကြီးညာဒီမှာတို့ဘာလုပ်လဲဆိုတော့မုတ်ကိုဖဲ့လိုက်တဲ့အချိန်မှာယေရှုမှန်တန်းသဘောပေါက်ပါယေရှုလက်မှာလိုက်ထားတဲ့တန်ရိုက်ထားတဲ့အပေါက်ကိုမြင်သွားလို့မဟုတ်ဘူးဘာဖြစ်တာလဲဒီဗြိဉ္ဉေတွေကို join လာတဲ့မျက်စိတန်းပွက်ဝိညာဉ်လောကကိုမြင်သွားတယ်အာမင်နံပါတ်5ချက်ကတော့ဝိညာဉ်လောကကိုမြင်တွေ့ခြင်းနံပါတ်6ချက်ကိုသွားရအောင်နံပါတ်6ချက်ကတော့စီးစိမ်ဥစ္စာပေါများကျွယ်ဝခြင်းအသွေးပြင်ရင်ထဲမှာလေစီးစိမ်ဥစ္စာပေါများကျွယ်ဝခြင်းရှိတယ်ဂလာတိအခန်းကြီး3အခန်းငယ်73မှာဂလာတိ3အငယ်73ခုနကကြံပိုက်ပဲเนาะဖတ်ထားတယ်73ရယ်14ရယ်ပေါ့ထို့ကြောင့်ဘုရားသခင်ရှင်တော်၌ပြည့်ညက်တရားအဖြစ်အဘယ်သူများဖြောက်မရသောမရောက်နိုင်ဟုအဲ့ဖြောင်းမရတော့မရောက်နိုင်ဘူးထင်ရှားလျက်ရှိတစ်တိုင်၌ဆွဲထားခြင်းကိုခံရတော်သူတိုင်းချိန်ခြင်းကိုခံရတော်သူဖြစ်သည်ကိုကျမ်းစာလာသည်နှင့်အညီခရစ်တော်သည်ငါတို့အတွက်ကြောင့်ချိန်ခြင်းကိုခံရတော်သူဖြစ်၍ငါတို့ပြည့်ညက်တရား၏ချိန်ခြင်းမှပြည့်ညက်တရား၏ချိန်ခြင်းမှရွေးနှုတ်တော်မူပြီးအကြောင်းမူကားအာဗြဟံခံရတော်ကောင်းကြီးမင်္ဂလာသည်ဒီမှာလာပြီအာဗြဟံခံရတော်ကောင်းကြီးမင်္ဂလာသည်ယေရှုအားဖြင့်တပါးမျိုးသားတို့၌တက်ရောက်သည်ဖြစ်၍ယေရှုအားဖြင့်ဘာအားဖြင့်လဲယေရှုလဝါကနိုင်မှာလုပ်ခဲ့တဲ့အမှုအားဖြင့်အသွေးသွမ်းခြင်းအားဖြင့်အဲ့ဒီ covenant ကဘာလာဖြစ်စေလဲအာဗြဟံရဲ့ကောင်းကြီးတက်ရောက်မှုပြန်ခံစားရစေ I am the seed of Abraham I am new creation born of the seed of Abraham I know who I am ကိုကိုကိုသိရတယ်ငါအာဗြဟံရဲ့ generation ဖြစ်တယ်ဘာဖြစ်လို့လဲယေရှုအသွေးသွမ်းလိုက်တဲ့အခါမှာဒီပရိညင်းတွေကိုကျွန်တော်က join ပြီးသွားပြီအာဗြဟံ generation ကပါတယ်အသွေးပရိညင်းရေပြားလီးခြင်းကျွန်တော်ကရေပြားလီးခြင်းနဲ့ဆိုင်သေးလားမဆိုင်တော့ယေရှုရေပြားလီးပါယေရှုကလဝါးကလိုက်ပါခန္ဓာကိုချိုးဖဲ့ပလိုက်ပြီအဲ့ဒီအသွေးပရိညင်အောက်ကိုကျွန်တော်ရောက်လာတဲ့အချိန်မှာအာဗြဟံခံရတော့ကောင်းကြီးအာဗြဟံခံရတော့ကောင်းကြီးဆိုတာဘလို့ကောင်းကြီးလဲတင့်ကလူမျိုးကြီးဖြစ်စေတီးနာမကိုငါကြီးမြတ်စေမယ်နာမည်ပါကြီးမှာနာမည်လည်းကြီးတယ်တီးနာမကကြီးမြတ်စေမယ်တင့်ကကောင်းကြီးပဲတီးကောင်းကြီးမင်္ဂလာကိုခံရတော့သူဖြစ်လိမ့်မယ်အာဗြဟံခံရတဲ့ကောင်းကြီးကိုကြည့်ကြည့်ထောက်လျှောက်ကြည့်ကြည့်ရွှေနဲ့ငွေကို၎င်းစီးစိမ်ဥစ္စာကို၎င်းအလွန်ရတတ်တယ်သုံးနာတိရစ္ဆာန်ကိုအလွန်ရတတ်တယ်ဒီပိုင်ရအာဗြဟံကောင်းကြီးကို activate လုပ်ဒီကာလမှာအများကြီးပိုင်ဆိုင်ရ hallelujah အများကြီးကျေးဇူးတော်ချီးမွမ်းတဲ့အခွင့်ရယာကုပ်ကိုဣသက်ကိုကြည့်ရေရင်းတူးတဲ့တူးတဲ့ရေရင်းရေရင်းရှမ်းလာတယ်ဖျားကောင်းကြီးပေးတယ်တနည်းအတွင်းမှာအစတရားကောင်းကြီးရတနည်းအတွင်းမှာအစတရားကောင်းကြီးရတယ်။စ30 60ကနေစတာမဟုတ်တရားကနေစတာ။တရားကနေပြီးတရား200တက်တာ။တရား200တက်က
kaum jia alu. Taba le suro, Abraham kaya do kaum jia, eh kaum jia pilih macam ni deh, atau ibu ringin ni macam ni deh. Jom, ibu ringin apa sih jenol kaum jia kaya me? Jom Israeli, ijek apa cara bari telar? Atau ibu ringin ni biro, atau ibu ringin tu balu aisyah, aji belu lagi dah. Kena aji bali je, atau ibu ringin me. Kalau enya mah ตักขาตวยอตวยโหตะกระดุงเนี่ยตะกระไรมาตกไล่อตวยปะเถิงเนี่ยมาลุไล่ได้แล้วแอคทิเวทลงไล่ได้แอคทิเวทสอบอตตวยไล่ครูได้มาช่วยอตตวยไม่อะบาเลยเยชูอตวยรออาพี่อะอะเจญญาอตวยรอตะโกจองจนุกกูลุ่มยอกเสบีอตวยรอตะโกจองจนุกกูจ้ํามาเสบีอะบาแอคทิเวทลงไล่ได้อะล่ะฮาเลลูยาอตวยรอตะโกจองจนุกกูเผ่ามาเสบีอะบาแอคทิเวทลงได้ถ้าอย่างอตวยรอตะโกแอคทิเวทลงไป ไอ้ทิ้งช้าละเลยอิสราเอลอีจิกันนี่ทั่วเต็มมาอตวยโหอดิเวลลงไล่ได้บาผิดตัวเลยสรุปชวยดะซางวยดะซาอวยดะซาเลยตรุษิโอทรานสเฟอร์ผิดตัวเลยโลกะเยซีเซนอติชิดอตรุเยซีเซนอ่ะเผ่าแมตอตูโลผู้ตูทาเลยเบเฉิงมาเลยสรุปอตวยปะเถิงญิงโกแอคทิเวทลงอาเมนฮาเลลูยาฮาเลลูยาอตวยรอจองจีญาอตวยรอจองโกวินคันเลยงาคริสต์ตอเยอตวยเท่มางาเจ้มมาเลย เราคริสต์ตัวเองอตุยเดมังาจวยวะงาอุตส่าห์ซีดิ่งใบใส่ยามาเลยจวยวะเลยสิอาบราฮัมขยันต่อการนี้มิงลาดีเยซูคริสต์อาบเช่งาบอกมาต้อนเราบีถ้ามาลูกกันอตุยบริญญ์อตีเวลุดฮาเลลูยาเยซูเยอตุยอาบเช่เบลุดามุบูถ้าดีบัดเทียนชาลีเลยถ้าดีเลทเทียนชาลีเลยนับบัคคนเอเชียการอเราส่งเดชอตัวไลมันเอร่างการอ ไปติดเชิงกูสิลูกปีเลยแต่เชิงดาววิญญาณเนี่ยไปติดเชิงกูสิลูกปีเลยอตุยบริญญ์ที่มาสัพพะตัวเมื่อเงี้ยสั่นเลี้ยวอาจารย์มึงก็อาบราฮัมขยันต่อกาวจีมิงลาดีเยซูคริสต์อาบีจะมาดูดารุในตายเอาดีพี่เวงารุดีกระดีรอเนี่ยเชิงดาววิญญาณดาวกูยงจีเจ้าอาบีขยันมีเจ้าดีบ่าวขยันอะไรแต่เชิงดาววิญญาณ จันโอรัวอตุยบริญญ์เนี่ยมาเก้าจีเวียมโมไปติดเดียร์กระดิ่งเราจะหูมุกายอันนี้ยังไงไปจะไปเต้นโนดีมีจามีมีแต่เชนเราวิญญาณอะไรบริสังขยาวิญญาณปฏิสังขยาปฏิสังนอฮอลลีสปิริตเทมาปาเลยพาวเวอร์พอตัวมุชิตอเลเต้นโนพอตัวแต่เชนเราวิญญาณเราเส้นได้ดอกค่ะเต้นโนดีจะโกงกูขยาวิบายาเลยจะโกงยาเลยไปติดเชียร์จะบายาเลยจะโกงยาเลยพาวเวอร์อตุยบริญญ์เนี่ยมาเตะไปติดสิ ไปติดเช่นตะโก้เป็นใครอ่ะจะจะถูกพยายามวิบวับสลิขันเงี้ยเจ็บแต่บางมอสิกาทาราพยากันนูนาสวยเราดูดีเซนเจซีโนนี่ในเจียนเราเดียวหูกานูนาสุราบาลเลยอภิเกกุปงสาวนูนาสวยเลยสุราอภิชีเลยนูนาเดโกตัวเตเรวงตัดเทมวยใครไว้ทาร์อภิตาเก้าอย่างเงี้ยเงินลุ่มยาแต่อภิเกกุปงสาว นูนาโยกาชินแต่การเล่มเขียงเตะเล่มเขียงตัวแคมเนี่ยกูเวลาลุ่มยาวตัวเอ็มเตะทุราเรแคมนี่สิเลยลาลุ่มยาวนูนาเดียทำไปไหมที่ได้ไหมอภิษฎเยดัวพยายามตะขิงเย่ยังเมาเทวลาลุ่มยาวพยายามเย่ปริญญ์เนี่ยมาไม่ใช่ไอพี่การนี่ลูกอตุยปริญญ์ลูกอัดอันนี้ตัวมาพับเช่เลยทั่วทุกยี่ปร้อยที่ทำตัวข้อเก็บบีมายี่ปร้อยที่จับเป็นตัวทั่วยี่จิ้วดอกันนูนาเปล่าดีมันเลย เซนเจอร์จะยังคงแข่งต่อตัวปุ๊บอัตชินวิเซนเจอร์ต้องงั้นก็เอาเรื่องแต่ตอนนี้มาดูจะหดตัวเป็นยังไงกูมาเลยวิซีอาร์ตัวเหี้ยกูมีอุโรนัยงั้นก็งูตับปีมาเอาเรื่องแต่ตอนนี้มาดูจะหดตัวเป็นยังไงกูอัตชินต้องงั้นกูช่วยงั้นตัวเองยอมไปดูจีนัยเนี่ยปีนี้นูน่าเซนเจอร์จะยังต้องดูว่ามาคนจีนได้เอาพิมพ์ไปทุกที่เซนเจอร์เซนเจอร์อีกุสีเงียบีช่วงนั้นอัตชินเลี้ยชีดองงั้นกูเห็นเนี่ยยังไงลุ่นอะไรยังงั้นก็งูอยู่ว่าไม่ได
ni maung do chou so da ni maung do a chou so da a twei do ko phong saung a ret tit da so da ga lawa ka dai ko phong saung ka dai ye yong ji chin ye a twei twon chin ye ngat na kaung so da ga da kaung ko lwet ya me de da kaung ko ro tat plai ya me de ngat ko tat de so da yesu ye a te khan chin ngat ko lwet de so da yesu ye tha myaw chin ngat a twei ko khone chin phyan le so da ngat a twei ko khone chin phyan le so da yesu ye a twei ya khone ne ya ma tong ge de
Yeshu ရဲ့မျက်နှာကနေတောင်းတယ်နှပန်းဆံကိုဆွဲနှုတ်တယ်ယေရှုရဲ့ဥကောင်းကနေတောင်းတယ်ယေရှုရဲ့ကြောကနေတောင်းတယ်ယေရှုရဲ့နှလုံးကနေတွေးတောင်းတယ်ယေရှုရဲ့လက်ကနေတွေးတောင်းတယ်ယေရှုရဲ့ခြေထောက်ကနေပြီးတော့တွေးတောင်းတယ်ယေရှုရဲ့ဥကောင်းကနေတွေးတောင်းတယ်စုစုပေါင်း900ရှိတယ်ယေရှုမျက်နှာယေရှုဥကောင်းယေရှုရဲ့ကြောယေရှုရဲ့လက်ပြီးတဲ့အခါမှာသခင်ယေရှုရဲ့ခြေထောက်ပြီးတော့ယေရှုရဲ့ချွေးယေရှုရဲ့ချွေးကတွေးခဲခဲလို့ကြပြီးတော့ယေရှုရဲ့နှလုံးခုနှစ်ခုရှိတယ်ယေရှုခုနှစ်နေသွေးတဲ့သွေးတော့နဲ့ထားမရှိတော့အလောက်ခုနှစ်နေရခုနှစ်ကြိမ်တိုင်အောင်သွေးကိုဖျက်ရမယ်ယေရှုရဲ့အသွေးတော့အဲ့ဒါမှပဲဘာဖြစ်မလဲနူနာယောဂတွေတန်ရှင်းတယ်လို့သတ်မှတ်ရမယ်ဒီလောက်နဲ့ပြီးသွားလားမပြီးသွားဘူးအဲ့ဒီအသွေးပြင်ရှင်ကိုဘာလုပ်ရသေးလဲသူတို့က activate လုပ်ရသေးတယ်အခန်းကြီးဘယ်လောက်မှလဲဆိုလို့ရှိရင်အခန်းငယ်14မှာအခန်းငယ်14ဝိပုယ14ငယ်14မှာယေဘုယျဒီဒုစရိုက်အဖြစ်ဖြစ်ရာရစ်ကောင်အသွေးကိုယူ၍စင်ကြယ်စရာသောသူဤလက်ရနားပြင်း၌၎င်းလက်မ၌၎င်းခြေမ၌၎င်းထည့်ရမည်ကြည့်အောင်အသွေးကိုအခုဘာထက်လုပ်ပြီလဲနူနာပဲတန်တာမဟုတ်တော့အသွေးကိုနားရလက်ရခြေထောက်ရပါထည့်နားလက်ခြေထောက်နားဆိုတာစာတန်ရဲ့အတန်ကြားတတ်တယ် negative တွေမဟုတ်တဲ့အတန်တွေရှုံးနေခြင်းတွေယောဂါတွေနားဒါကြောင့်အသွေးနဲ့ကွယ်ကားမယ်လက်ဆိုတာဘာလဲကျွန်တော်တို့ရဲ့လက်ကဘုရားသခင်ကျွန်တော်တို့ကိုအခွင့်အာဏာပေးထားတယ်။ကျွန်တော်ရဲ့လက်ကလုပ်ငန်းတွေလုပ်တယ်။ကျွန်တော်ရဲ့လက်ဒီအသွေးရဲ့ဗရိညင်ထဲမှာရှိရတယ်။အသွေးတော်အဖြစ်လွှမ်းခြုံတာလက်ကောင်းကြီးမင်္ဂလာဖြစ်တယ်။အာဗြဟံသားသမီးတွေလှုပ်ဆောင်သူတွေပဲကောင်းကြီးဖြစ်ရမယ်။ဒီလက်ကဒူးစရိုက်ကိုမလုပ်ရအောင်။ဒီလက်ကဘုရားဘုန်းတော်အတွက်ဖြစ်ရမယ်။ခြေထောက်ကောင်ပါလေ။ဘုရားနဲ့ရှောက်လန်းခြင်းအသွေးတော်နဲ့လွှမ်းခြုံလိုက်တဲ့အခါသင်ရဲ့ရှောက်လန်းခြင်းကဘုရားအတွက်ရှောက်လန်းတဲ့အသက်တာဖြစ်တယ်။ဒီနင်းမရတော့ဘူးဘုရားအပိုင်ပေးမယ်အဒီကောင်ကြတော့နူနာယောဂပျောက်ဖို့အတွက်မဟုတ်တော့ဘူးဒါကြတော့ living အတွက်ကြောင့်ယေရှုအသွေးဆိုတာကယ်တင်ရှင်လက်ခံတဲ့နေ့မှာပဲလိုတာမဟုတ်ဘူး Christian living မှာလည်းလိုအပ်တယ်ယေရှုရဲ့အသွေးက salvation မှာပဲလိုတာမဟုတ်ဘူး Christian living မှာလည်းလိုတယ်ကယ်တင်ခြင်းအတွက်လည်းလိုတယ်လို့အပြစ်ဆေးကြောတဲ့နေရာမှာလည်းလိုတယ်ခရစ်ယာန်အသက်ရှင်ခြင်းဘဝအတွက်လိုအပ်တယ်ဒီလောက်ပဲလားအဲကြောင့်ယေရှုအသွေးကိုတင်ရဖျန်းလေဆိုတော့ဗာလေ activate လုပ်တာကျွန်တော်တို့ကတော့အသွေးသွားဖျန်းစရာမလိုပါဘူး activate အသွေးပရင်ကြီးအဲ့အသွေးပရင်ကြီးကို activate လုပ်ရမယ်အသွေးတော်ကိုကြောင့်ကျွန်တော်ကိုကြမ်းပါစေပြီ hallelujah အာမင် there is power when a walking power in the blood of the lamb no there is power when a walking power no ဒီရပါလေယေရှုရဲ့အသွေးတော်တကူကြီးညာဟာ power ရှိအဲ့တဲမှာတကူရှိအဲ့တဲမှာအစွမ်းရှိတယ်တောင်းကြီးညာရမယ်ယေရှုရဲ့အသွေးတော်အဲ့ကမှာဘာဖြစ်တော့လဲဒါ activate လုပ်တယ်နောက်တစ်ဆက်အငယ်15မှာစီအချို့လည်းယူပြီးဒီအသွေးယူပြီးတဲ့ခါမှာလာပြီးအစီလည်းပါလာကြောင့်အသွေးပြင်ရင်ကဘာကို release လုပ်လိုက်လဲဆိုတော့ anointing ကို release လုပ်တယ်။ဗိတ်သိက်ခြင်းကိုစေလွတ်ပြီးတယ်။စီအချို့ကိုလည်းယူ၍မိမိလဝဲလဝါး၌လောင်းပြီးလင်ထိုစီကိုမိမိလက်ညိုးနဲ့တို့ယူ၍ဒီလိုမျိုးလေးစီကိုလဝဲဘက်မှာလောင်းတယ်ဘယ်ဘက်မှာပြိကမလက်နဲ့လက်ညိုးနဲ့တို့ယူရမယ်။တို့ပြီးတဲ့အခါမှာဘာလုပ်ရမလဲ။ထာဝရဘုရားရှိတော်၌ခုနှစ်ကြိမ်ထိုင်အောင်ဖျားရမယ်။ပြန်ပြီးတဲ့အခါမှာဘာလုပ်ရမလဲဆိုတော့အဲ့ဒီစီကိုထပ်ပြီးတော့ဘာလုပ်ရအောင်လဲအဲ့ဒီစီကိုကျွန်တော်တို့ကစင်ကြယ်စရာတော့သူဤနား၌၎င်းလက်ရာလက်မ၌၎င်းလက်အခြေမ၌၎င်းဒူးစရိုက်ဖြေရာရစ်ကောင်အသေးပေါ်မှာထည့်ရမည်တဲ့နော်ဒါကြောင့်ဒီမှာကျွန်တော်တို့ဒီလူဟာနူနာယောဂာနေပျောက်ကင်းတာအသွေးကြောင့်အပြစ်ကနေလွတ်တာအသွေးကြောင့်ဒီလူကိုအသွေးကို activate ပြန်လုပ်ရင်စီပါစီလွတ်လာမယ်။ကျွန်တော်တို့စီအဆင့်ကိုသွားခြင်းရင်အသွေးပြင်ရှင်ကိုအမြဲတမ်းကြီးညာဖို့လုပ်တယ်။ဘုရားရှင်ကောင်းမြတ်တယ်။ခရစ်တော်ဟာငါ့ရဲ့ကယ်တင်ရှင်ဖြစ်တယ်။ဒါဝရဘုရားဒီငါ့ရဲ့အလင်းငါ့ကိုကယ်တင်တော်မူသောရှင်ဖြစ်တော်မူတယ်။ငါဒီအဘယ်သူကိုကြောက်ရအန္တရာယ်။အမြဲတမ်း activate လုပ်။အမြဲတမ်းကြီးညာအမြဲတမ်းကြီးညာအမြဲတမ်းဝင်ခံအမြဲတမ်းကြီးညာအမြဲတမ်း confess လုပ်အမြဲတမ်း declare လုပ်။ကျွန်တော်ဘာဖြစ်မလဲ။တရားကိုကြီးညာဒါကိုကြီးညာခြင်းအသွင်းလိုက်တာ။ဒီကျမ်းစာကပြောတဲ့အသွေးရဲ့အသွေးတော်ရဲ့တကူကိုဒီနေ့အတွက်ကြီးညာလိုက်တာဒီနေ့မှာအလုပ်လုပ်ရမယ်သွေးတော်ရဲ့တကူထဲမှာကယ်တင်ခြင်းမရှိတာမဟုတ်ဘူးအသွေးတော်ရဲ့တကူထဲမှာအပြစ်လွတ်ခြင်းမရှိတာမဟုတ်အသွေးတော်တကူထဲမှာ protection ရှိတယ်လုံခြုံခြင်းရှိတယ်
ရေပြားလေးချင်းခံထားတဲ့ဣဇက်ကိုအာဗြဟံတက်ခံဒီမှာကောင်းငင်တမန်ထော်လူလင်လို့မထိနဲ့ပေးမထိဘူး protection ရှိတယ်အသွေးတော်ရဲ့တကိုယ်ထဲမှာပါရှိနေတဲ့အနာရောဂါငြိမ်းချမ်းရှိတယ်ဒီအေဂုတုလူတွေဆွဲနေတဲ့ရောဂါတစ်စုံတစ်ခုပဲတင်လို့လည်းမဆွဲစေနံပါတ်3စစ် cast တွေကိုဖြတ်တောက်ပေးတယ်ချိန်စာတွေကိုဖြတ်ပေးတယ်ဂလာတိ3အငယ်73မှာရေးထားသလိုပဲချိန်ချင်းအမင်္ဂလာကိုယေရှုယူဆောင်သွားတယ်ယေရှုခရစ်တော်အပြင်ငါတို့အာဗြဟံခံတဲ့ကောင်းကြီးမင်္ဂလာကိုကြောင်းလာတယ်။နံပါတ်၄စစ်ကောင်းကြီးတမန်ကိုစေလွတ်ပေးတယ် release လုပ်ပေးတယ်။ angels တွေကို release လုပ်ပေးတယ်။ဘာလို့လဲ?ယောရှုကဂိလဂါလာမြို့မှာအရေးပြားလှည့်ခြင်းနဲ့ကြေးလိုက်တော့ကောင်းကြီးတမန်ကြောက်တာချက်ချင်း။အဲအသွေးပြိညာဟာကောင်းကြီးတမန်ကို release လုပ်တယ်။ဟေဗြဲ14မှာပြောသလိုပဲကယ်တင်ခြင်းကျေးဇူးကိုခံရတဲ့သူတွေအသွေးပြိညာထဲမှာရှိတဲ့သူတို့ဘာလို့ပြိမလဲ?ကောင်းကြီးတမန်ကြီးကအစေခံနံဝိညာဉ်အနေနဲ့လှုပ်ကြွေးပြုစုတယ်။angel တင်ရှာမယ်အာဗြဟံဣဇက်ကိုအရေးပြားလိချင်းပေးတယ်အာဗြဟံဣဇက်ယာကုပ်စလိပြီးတော့ generation အလုံးမဆောင်းလျှောက်လဲကောင်းကင်တမန်နေဆောင်းလျှောက်တယ်ယာကုပ်ကိုကြည့်ကောင်းကင်တမန်ဆောင်းလျှောက်တယ်မဟာနေရဲ့မှာကောင်းကင်တမန်နေအုပ်လိုက်ရောက်လာယာကုပ်ကပြောတယ်ငါတို့ရဲ့ brain ကို join april နဲ့မလားဒီမင်းတို့လည်းငါကောင်းကင်တမန်ကောင်းကြီးပေးပါစေကောင်းကင်တမန်ပဲ israel ကို egypt ကကယ်ထုတ်တယ် israel ကိုခါနံပြပို့တယ်အရေးပြားလိချင်းပြန်ပေးခိုင်းတယ်တော်ရဲမှာအရေးပြားမလိရသေးတဲ့ Israel အရေးပြားလိလဲလိကောကောင်းကင်တမန်ယောရှုနဲ့ပေါ်လာယောရှုရှိပေါ်လာပြီးတော့နောက်နေရေရီခေါ်တက်သိမ်းတော့တယ်အကောင်းကင်တမန်ကိုစေလွတ်ပေးတယ်အသွေးတော်ဟာနံပါတ်5ချက်ဝိညာဉ်လောကကြီးကိုမြင်တွေ့စေတယ်တပည့်တော်နှစ်ယောက်အသွေးပရိညင်ကို activate လဲလုပ်လိုက်ကောမုတ်ကိုဖဲ့လိုက်လို့ဆိုပါလေအသွေးပရိညင်ကို activate လုပ်လိုက်တာအဲ့ဒီဟာကိုပြန်ပြီးတော့ကြီးညာဝန်ခံလိုက်တာ ਨੇ အတူတူပဲကျွန်တော်တို့နေ့ရက်မှာတော့ကြီးညာခြင်းပွဲတော်မင်္ဂလာဝင်ခြင်းကပါလေအသွေးတော်ကို activate လုပ်တာ black covenantactivate လုပ်လိုက်တာ new covenant လို့လည်းခေါ်တယ်အသွေးပရိညာပွဲတော်မင်္ဂလာဝင်ခြင်း activate လုပ်လိုက်ခြင်းအဲ့ activate ထဲကိုသင် join လိုက်တာဒိန်းဆိုပြီးဘုရားရဲ့ကောင်းကင်တမန်ကြွယ်ဝခြင်းကောင်းကြီးအကုန်စင်းလာနံပါတ်6ပါလေကောင်းကြီးမင်္ဂလာစင်းတယ်အာဗြဟံကကောင်းကြီးကတပါးမျိုးသားတွေပေါ်တောင်းလောက်တယ်မြမာတွေပေါ်တောင်းလောက်မယ်ကျွန်တော်တို့ပေါ်တောင်းလောက်မယ်အာဗြဟံကကောင်းကြီးကဘေးအားမှာလဲပရိညာထဲမှာနောက်ဆုံးအဆင့်ကတော့အသွေးဟာနူနာယောဂါကိုပဲဖြောင်းမတန့်ရှင်းစေတာမဟုတ်ဘူးအပြစ်သားတွေကိုပဲဖြောင်းမစေတာမဟုတ်ဘူးအဲ့အသွေးကအဲ့ဒီဖြောက်မှတ်သားတဲ့ဖြောက်မှတ်သွားတဲ့အပြစ်သားကို activate အနေနဲ့နားရယ်လက်ရယ်ခြေထောက်ရယ်မှာဒီအသွေးနဲ့ဖြန်းရမယ်အသွေးနဲ့တို့ရမယ်ဒါပါလုပ်လိုက်တာလေအသွေးပရိညာကိုပြန်ကြည်ညာခြင်းတင်းအကြည်ညာယေရှုအသွေးနဲ့ငါနားကိုပွဲကားတယ်ငါဒီစာရန်ပြောတဲ့စကားတွေကိုငါနားကမကြားတတ်ပါငါနားဒီဖခင်ရဲ့အတန်တာကြားတတ်တယ်ငါရဲ့နားဒီဖခင်တစ်ခင်ရဲ့အတန်တစ်မျိုးတွေပဲကြားတတ်တယ်ငါတိုးတော့ဒီငါစကားတော်ကိုကြားပြီးငါနောက်တော့လိုက်ကြ၏ My sheep shall hear my voice ငါတိုးရငါအတန်ပဲကြားစာရန်အတန်မကြားတော့အပါလေကျွန်တော်နားအသွေးနဲ့ကြွယ်ကကျွန်တော်တို့လက်တွေအသွေးနဲ့ကြွယ်ကအဲ့ဒါပါလေဆိုလို့ရှိရင်ငါဆိုငါတတိအဖြစ် EC စိန်တတိရလက်နဲ့ယူရတာရတတိဟုစိတ်ထဲမှာအောက်နေခြင်းအဖြစ်ကိုဒီနေ့ကျင်ချောင်လို့ကျွန်တော်တို့ရဲ့ဆွမ်းတတိနဲ့ရမှာမဟုတ်ဘူးဘုရားသခင်ကပါလေသင်တို့ရဲ့ဘိုးဘီတို့အားငါချိန်ဆခဲ့တော့ပရိညာတရားကိုစောင့်ရှောက်စေခြင်းကယနေ့၌တည်စေလို့တော့ငါဘာဖြစ်လဲစီးစိန်ရတတ်တော့ဆွမ်းတတိကိုငါပေးမယ်ပါရှိတဲ့အသွေးပရိညာထဲမှာဘုရားသခင်ကကျွန်တော်ကြွယ်ဝခြင်းကောင်းကြီးတဲ့ပြည်နံပါတ်9ကတော့ဖိတ်သိမ့်ခြင်းကိုစီလုပ်ပြီးတယ်နောက်ဆုံးအဆင့်ကစီနဲ့ဖြန်းရမယ်ကြောင့်စီအဆင့်ကိုရောက်လာဖို့ရှိမှာအသွေးနဲ့သွားကြောင့်အသွေးကိုကြီးညာအသွေးကိုဝင့်ခံစီရောက်အဲကျွန်တော်တို့လေပင်ဒီကုတ်ဒီမှာဝင့်ခြင်းတော့တွန်းလောက်တာလေတစ်ခုကဂျူးတွေကြောင့်နောက်တစ်ခုကအသွေးပရိညာထဲမှာရှိတဲ့တပည့်တော်120ကျောင်းတပည့်တော်120နဲ့ဂျူးတွေကပင်ဒီကုတ်တွေမှာ join ပြီးွားတော့ဝုန်းဆိုဝင်းရင်တော့ဆင်းရောပဲ black covenant ဂျူးတွေကပင်ဒီကုတ်တွေမှာမျိုးစီတာပြီးတယ်အဲ့ဒါကောင်းကင်ပွင့်စီတယ်ဒါပေမဲ့ဝင်းရင်တော့ဆင်းတော့သူတို့ပေါ်မဆင်းဘူးဟိုဘက်ဆင်းသွားဘာဖြစ်လို့လဲဟိုဘက်ကအသွေးရှိတော့အသွေးရှိတဲ့နေရာမှာစီလာတယ်သူတို့ကယေရှုအသွေးနဲ့မ join ရသေးဘူးဂျူးတွေကဒါပေမဲ့ယေရှုအသွေးရဲ့ covenant နဲ့မှာ join လာတဲ့တပည့်တော်120ပေါ်မှာစီဆင်းလာတယ်ကြောင့်စီလို့ချင်းရင်ပေးတဲ့လူချင်းရင်အသွေးပရိညာထဲမှာရှိရမယ်။အာမင်။အာမင်။ဟာလေလုယာ။ဟာလေလုယာ။အားလုံးပဲကြောင်းနေတူတူစက္ကန့်အနေနဲ့ရအောင်။အာမင်။